တင်းနန်းသားများအားလုံးမင်္ဂလာပါရှင်။ဆရာမကတော့ဒေါက်တာဂီဂီဖြစ်ပါတယ်။ဒီနေ့မှာတင်းနန်းသားတွေအတွက်ဆရာမပို့ချပေးမယ့်သင်ခန်းစာကတော့သွေးနမူနာပုံလေးတွေကိုဆရာမတို့တက်ခွဲဖို့ရန်အတွက်မြည်တို့မြည်ပုံ၊ဂိုင်တွဲကြမလဲ၊ထားတို့ကြမလဲဆိုတဲ့အကြောင်းအရာတွေကိုလက်တွေ့နမူနာတရုတ်ပြရည်နဲ့တော့ဆရာမဒီနေ့မှာပို့ချပေးသွားမှာဖြစ်ပါတယ်။အဲ့တော့သွေးနမူနာတွေဆရာမတို့ယူကြတော့မယ်။သက်ဆိုင်ရာတက်ခွဲစစ်ဆေးမှုတွေပြုလုပ်ကြရမယ်ဆိုလို့ရှိရင်ဒီသွေးနမူနာပုံလေးတွေကိုစပြီးတော့သွေးဖောက်ပြီးတဲ့အချိန်ကစပြီးတော့အဆင်ပြေပြီးတော့သူ့ရဲ့လုပ်ငန်းလေပတ်တဲ့ထောက်ရှောက်မှာဘယ်လိုတွေဆရာမတို့control လုပ်သွားကြမလဲဘယ်လို regulate လုပ်သွားမလဲဒီလိုမျိုးအလုပ်လုပ်တဲ့လုပ်ငန်းစဉ်တစ်ခုလုံးအောင်မြင်ပြီးမြောက်အောင်ဘယ်လိုတွေဆရာမတို့လိုက်နာကြမလဲဆိုတဲ့စီးပွားစည်းကမ်းတွေနဲ့ပတ်သက်ပြီးတော့ဆရာမဒီနေ့မှာပို့ချပြီးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်မတို့ပထမဆုံးသွေးဖောက်ယူဖို့အတွက်ကိုနေ့စဉ်နဲ့ပိုင်းဆိုင်ရာသိဖို့လိုမယ်နောက်တစ်ခါကျလိုအပ်တဲ့ကျွန်မတို့စစ်ဆေးမှုတွေပြုလုပ်နိုင်ရန်အတွက်ကိုသက်ဆိုင်ရာပလင်းတွေကိုရွေးချယ်ဖို့လိုမယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီအပေါ်ကနှစ်ခုကတော့ကျွန်မပြီးခဲ့တဲ့ရှေ့ပိုင်းသင်ခန်းစာတွေမှာတော့တော်တော်လေးသေးသေးကြကြလေးကျွန်မပို့ချခဲ့ပြီဖြစ်မယ်လို့ထင်ပါတယ်သွေးဖောက်ယူပုံယူနေဘယ်လိုယူရမှာလဲဆိုတာရဲ့သွေးဖောက်ယူတဲ့နေရာတွေတန့်ရှင်းလုပ်တဲ့ကိစ္စတွေအပြင်ကိုသွေးဖောက်ယူတဲ့ခါမှာကျွန်မတို့ဒီတစ်ခါပလင်းတွေကိုရွေးချယ်တဲ့ခါမှာလည်းပဲဟိုကိုယ့်ရဲ့ဒီစစ်စည်းမဲ့ပလင်းတွေပေါ့နော်ပြေပလင်းတွေအလိုက်ကိုပလင်းအယောင်လေးတွေနဲ့ပလင်းဖုံးတွေအယောင်လေးတွေနဲ့ကျွန်တော်တို့ကတိုက်ဆိုင်မှတ်သားပြီးတော့ခါကြတော့ဘယ်ဟာလေးကတော့အရင်ယူမယ်ဘယ်ဟာလေးကတော့နောက်မှယူမလဲဆိုတာကိုကိုစစ်ဆေးတဲ့ဒီတက်စီအနေထားကိုမူတည်ပြီးခါကြတော့ oral of draw ဘယ်လိုရှိရဲဆိုတဲ့အကြောင်းအရာလေးလည်းပဲရှေ့ပိုင်းမှာကျွန်တော်တို့အသေးစိတ်ဆွေးနွေးခဲ့တဲ့ဟာလေးတွေရှိတယ်နောက်တစ်ခုကကြတော့ဒီမှာဒီနေ့လိုက်ဆောင်ပါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဖောက်ယူပြီးသားသွေးပလင်းတွေအကုန်လုံးစနစ်တကျနဲ့ထားတူနိုင်ရအတွက်နောက်တစ်ခုကကြတော့ဒီသွေးပလင်းတွေနဲ့ကျွန်တော်တို့ဒီတက်ခွဲရန်အတွက်ကမီးတို့မီးပုံအကင်တွေကြမလဲဆက်ချင်းလိုက်ကျွန်တော်တက်ခွဲစဉ်ပြုလို့တို့မရသေးတဲ့အနေအထားမျိုးဆိုလို့ရှိရင်ရောဖယ်လို့ဒီတူလောင်ကြမလဲဆိုတဲ့အကြောင်းအရာလေးတွေကဒီနေ့မှာထပ်ပြီးတော့ပြောပြပေးတော့မှာဖြစ်တယ်။တခါထပ်ပြီးတော့ခါကျတော့ဆရာမတို့သွေးဖောက်ယူပြီးသားသွေးပလင်းတွေကိုအပြေထုတ်ဖို့ရန်အတွက်စစ်ဆေးပြီးတော့ခါကျတော့အပြေထုတ်တဲ့ခါမှလည်းပဲမိတို့တော့ဒီကန့်သက်ချက်တွေရှိတယ်ဆိုတဲ့အကြောင်းအရာတွေတချို့တော့သွေးဖောက်ယူပြီးဒီတိုင်အောင်မှဆရာမတို့ဒီစစ်ဆေးလို့မရဘူးဆိုတဲ့အနေအထားမျိုးတွေရှိတာရယ်ဆိုလို့ရှိရင်ဒါတွေဟာဘာကြောင့်များလဲပြီးတော့ခါကျတော့ဒါတွေကိုဆရာမတို့ဘယ်လိုဖြေရှင်းကြမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီနေ့မှဆရာမဆက်လက်ပြီးတော့ဒါအသေးစိတ်တင်နေပို့ချပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်မြင်နေရတာကဆမဒီဘက်ပြီးမှာဆိုလို့ရှိရင်သွေးဖောက်တဲ့နေသားလေးတို့ကိုမြင်ရမှာဖြစ်တယ်။ပြီးတော့ခါကျဒီဘက်ပြီးမှာဆိုရင်တော့ဖောက်ပြီးသားသွေးကိုဆမတို့တက်ခွဲခံသက်ဆိုင်ရာတက်ခွဲတဲ့နေရာပို့ဖို့ရန်အတွက်ကိုဒါထုတ်ဖို့စစ်ဆေးပြီးတော့ခါကျတော့ထားတဲ့နေသားတို့ဖြစ်တယ်ပေါ့နော်။ဆိုတော့ခါကျဒီမှာမြင်ရမှာဆမတို့ဒီရိုးတဲ့အပ်မဟုတ်ဘဲနဲ့အဲ့ဒီအပ်ဘာပေါ့လေသွေးဖောက်တဲ့ကိရိယာလေးတို့ကိုဒီမှာသုံးထားတယ်။ပြီးတော့ခါကျသူနဲ့တွေ့ရမှာဆမတို့ဒီတကယ်နဲ့ဆမတို့စစ်ဆေးဂျင်နဲ့သွေးပလင်းကိုတခါဆက်ပြီးတော့တက်ထားတာကိုမြင်ရမှာဖြစ်တယ်။ဆိုတော့ကျွန်တော်တို့ဒီသွေးဖောက်ပြီးတော့ခါကြတော့သွေးပလင်းတွေကိုထည့်ရဲဆိုတော့နှစ်ဆင့်လောက်ဆရာမလို့ပဲနဲ့တခါသွေးဖောက်သွေးပလင်းနဲ့တခါရောက်ဆိုတဲ့အနေအထားမျိုးကိုမြင်ရမှာဖြစ်တယ်ပေါ့နော်။အဲ့တော့ဒါလေးရှိမယ်ဆိုလို့ရှင်တော့ပို့ပြီးတော့ကောင်းတယ်လို့ဆရာမကတော့ဒါကဟိုပေါ့နော်အကြံပြုခြင်းနဲ့ဒါမျိုးလေးရှိနေဆိုလို့ရှင်တော့အဆင်ပြေရပေါ့နော်။ဒါမျိုးမရှိဘူးဆိုလို့ရှင်လည်းဆရာမတို့ဒီ syringe နဲ့ဖောက်ပြီးတော့ခါကြတော့ဒီပလင်းတွေကိုဆရာမတို့တခါထပ်ပြီးတော့ထုတ်ထည့်ရမှာပေါ့နော်။ဒီပလင်းရဲ့အဝါကနေပြီးတော့ကျွန်တော်တို့ဒီ rubber အဝါကနေပြီးတော့ထုတ်ထည့်ရမှာဖြစ်တယ်ပေါ့။အဲ့တော့ပြီးသွားပြီဆိုလို့ရှင်ဆရာမတို့ဒီထုံးစံတိုင်းမြေတာလုံဆောင်ရဲ့နေ့စနစ်တွေအကုန်လုံးရှေ့ပိုင်းမှာလည်းပဲဆရာမတို့ဒန်သေးပို့ချထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့အဲဒါနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ဆွေးနွေးပို့ချရမှာဒီနေ့သားတွေနဲ့နားလည်လွယ်မလို့ထင်ပါတယ်ဒီမှာရေးချီတာတော့ဆရာမတို့ဒီပလင်းကိုဖောက်မယ်ဖောက်ပြီးတော့ခါကျတော့သွေးဖောက်မယ်ပေါ့နော်ဖောက်ပြီးတော့ခါကျတော့သွေးပလင်းပါဆရာမတို့ဒီစစ်ဆေးစင်နဲ့ဒါစစ်ဆေးမှုပေါ့နော်တိုက်စင်နံပါတ်ကိုကတ်မယ်တခါတည်းပြင်ပြီးတော့ခါကျတော့ဒီသွေးပလင်းနဲ့ဆက်ဆိုင်နဲ့ဆရာမတို့ဒီစာရွက်စာရွက်ကိုလည်းပဲတခါတပါးလေးပဲဒါပူတွဲပြီးခါကျတော့တက်ခွဲတဲ့နေရာကိုပေးပို့ရမှာဖြစ်တယ်ပေါ့နော်ဆိုတော့ခါကျတော့ဒီထဲမှာဘာလေးဆရာမဖြည့်ရမလဲဆိုရင်လူနာရဲ့နံပါတ်တို့အသက်တို့အဲဆေးရုံတက်တဲ့လူနာဆိုလို့ရှိရင်လူနာရဲ့ဆေးရုံတက်တဲ့နံပါတ်ပေါ့နော်နောက်တစ်ခါကျတော့စစ်ဆေးစင်တဲ့တက်စီနံပါတ်ပေါ့အဲပြီးတော့ခါကျတော့စစ်ဆေးတဲ့ဆရာမတို့သွေးဖောက်ယူတဲ့အချိန်ပေါ့နော်စစ်ဆေးမှုအဖြစ်ပြန်ပြီးတော့ကြားလို့တဲ့အချိန်စကြရပြီဒါမျိုးဆရာမတို့စီစဉ်မယ်ပေါ့နောက်တစ်ခါကျတော့တကယ်စစ်ဆေးမဲ့ဆက်စေးမှုပေါ့နော်ဒီ test နေသုံးပြုမဲ့ဆရာတို့သွေးပလင်းနဲ့ရောခိုင်ညီမှုရှိရလားဆိုတဲ့အကြောင်းအရာတွေပါဆရာတို့တစ်ခါပြန်ပြီးတော့ဒီစာရွက်နဲ့ပြန်ပြီးတော့တိုက်ဆိုင်ဆက်စေးရမှာဖြစ်တယ်ပေါ့နော်ပြောခါကြတော့ပို့ပြီးတော့အရေးကြီးတာကတော့တချို့တော့ဆရာမတို့စေကူတော်မှုဆိုင်ရာဟိုအထူးဆရာမဆက်စေးမှုတွေပြုလုပ်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီဆက်စေးမှုလုပ်ခြင်းနဲ့လူနာရဲ့အကြောင်းအရာပေါ့နော်သူရဲ့ယောဂအရာဆိုပေနှစ်တကွာဆန်သက်ဆက်စေးထားတဲ့ဒီဟွာပေါ့လေ notes ပေါ့ဆန်သက်ဆက်စေးထားတဲ့ဆရာမတို့ဒီတွေ့ရှိချက်ကလေးတွေကိုအကျဉ်းအဖြစ်ဒီစာရွက်လေးထဲမှာထည့်သွင်းပြီးတော့ဖော်ပြဖို့
လိုရဲပေါ့နော်အဲဒါတွေမပါဘူးဆိုလို့ရှင်တော့ဆရာတို့ဒီလူနာနာမည်ရဲ့အသက်ရဲ့ပေါ့နော်ဒါတော့ပဲပါတယ်ဆိုလို့ရှင်တော့တခွဲကန်းကနေပြီးတော့အဲဒါမျိုးလက်ခံလို့မရဘူးပေါ့အဲ့တော့ဒါလေးပြည့်စုံအောင်ဖြည့်ပါအဲပြည့်စုံပြီးမှသာလေးဆရာတို့ဒီကျမတို့ဒီဖြည့်ထုတ်ပေးလို့ရမှာဖြစ်တယ်ဆိုတဲ့အကြောင်းကိုတခွဲဝန်ထမ်းနေရာတစ်ဆင့်ဒါတွေကပြန်ပြီးတော့သွေးဒီပလင်းလာပြီးတော့နမူနာလာပို့တဲ့လူစီကိုပြန်ပြီးတော့ပြောပြပေးဖို့အတွက်တာဝန်ရှိရပေါ့နော်မဟုတ်လို့ရှင်တော့ဆရာတို့ဒီတခွဲထားတဲ့အဖြေတွေကိုပြန်ပြီးတော့ပေးမယ်ဆိုလို့ရှင်ဘယ်သူ့ကိုပေးပါလဲပြီးတော့ခါကျပါယောဂအတွက်ပေးပါလဲပေါ့နော်တချို့ကကြတော့သွေးပလင်းတွေမှားလာတာတွေအတို့ကကြတော့သွေးဖောက်တာတော့မှန်ပါရဲ့ဒါပေမဲ့လည်းပဲတစိမ့်မှားကတ်တဲ့အတွက်ကြောင့်မလို့ရလာတဲ့အဖြေနဲ့ဒီဘက်ကဟိုဟာနေရာကညမရှိဆိုရဲနေတာမျိုးဖြစ်တတ်တယ်ပေါ့နော်ဆိုတော့ခါကြတော့ဆရာမတို့ဒီတကယ်တမ်းမှာလက်တွေ့လူနာခံစားနေရတဲ့အနေထားနဲ့အဲဖြစ်နေတဲ့ဆရာမတို့ဒီတွေးရရနေပြင်ပြောင်းလဲဖို့တွေအဲဖြစ်ပေါ်ပြောင်းလဲဖို့တွေအဲတိုက်ဆိုင်ရည်လားဆိုတာကိုလည်းပဲဒါကဟိုပေါ့ပြန်ပြီးတော့အဖြေနောက်ဆုံးအဖြေမထုတ်ခင် final ဒါ final ဆရာမတို့ test ရဲ့ result ကိုအောက် remix အနေထားနဲ့မပေးနိုင်တဲ့အနေထားမျိုးမှာဆရာမတို့ပြန်လည်ပြီးတော့တိုက်ဆိုင်ဆစ်ဆစ်ဖို့လိုတဲ့အတွက်ကြောင့်မဟုတ်လို့ဆရာမတို့ဒီလိုမျိုးစာရွက်စာတမ်းလေးတွေမှာအပြည့်ဆုံးဖြည့်ထားတာကိုဆရာမတို့လိုချင်ပါတယ်တန်တိုင်းဆိုဒီနေရာမှာဆရာမတို့ဖြည့်ရန်အတွက်ဒါလုပ်ထားတဲ့ဟိုလေးအကုန်လုံးကိုပြန်လည်ပြီးတော့ဟိုဖြည့်ပေးဖို့ရန်အတွက်လိုအပ်တယ်ဆိုတာကိုဒီနေရာမှာထည့်သွင်းပြီးတော့ပြောကြလိုပါတယ်အဲ့တော့နောက်တစ်ခုကကျတော့ဆရာမခုနကပြောခဲ့တယ်အာဘာသွေးဖောက်တဲ့ဆိုတဲ့ကိစ္စလေးပေါ့နော်အဲ့တော့သွေးအများကြီးဖောက်ရမယ်ဆိုလို့ရှင်တော့ syringe တစ်ချောင်းပေါ့နော် 5cc 3cc လောက်နဲ့မလုံလောက်ဘူးဆိုလို့ရှင်ကျမတို့ဒီအဲ syringe အကြီးပေါ့နော် 20cc လို့ syringe တင်နေကျမတို့တကားဒီရဲ့သွေးရဲ့ထိမှာကျမတို့အဲဒီအသေးလေးပေါ့နော် butterfly ဟိုပေါ့နေတဲ့ကွာပေါ့ကျမတို့ကလေးလေးတွေထိုးတဲ့ဒီဟိုပေါ့လीဈေးထိုးတဲ့အဲအကြောကြီးထိုးတဲ့ဒီအသေးလေးနဲ့ကျမတို့ဖောက်ပြီးတော့ခါကြတော့အဲသွေးအများကြီးစုပ်ယူမယ် 20cc လောက်စုပ်ယူပြီးတော့ခါကြတော့သွေးပလင်းကကျမတို့ကဟိုပါတော့ 10cc လောက်လိုရဲဆိုလို့ရှိရင် 10cc သားတော့ဆရာတို့ဆုတ်ပြီးတော့ခါကြတော့အဲဒါဟိုဖြစ်ဖို့လိုရဲဆိုတဲ့ဟာလေးကိုဒီမှာပြောပြထားတာဖြစ်တယ်နောက်တစ်ခုကကြတော့အဲ့လိုမဟုတ်ဘဲနဲ့ဆရာတို့ဒီလိုမျိုးဒီ black collection ကျွန်တော်တို့လုပ်တဲ့ဒီပေါ့နော် instrument လေးတွေအဲ့လိုဟာမျိုးတွေရှိရဲဆိုလို့ရှိရင်တော့ဒါလေးနဲ့တစ်ခါတန်းပြီးတော့သူရဲ့ဒီဘက်ထိတ်ခဲ့ဒီချွန်နေရာလေးပေါ့နော်ဒီထိတ်အခြေချုပ်နေရာလေးရတဲ့ဆင်ဆမတို့ဒီသွေးပလင်းရဲ့ဒီအဝါကိုတန်းပြီးတော့ဆွတ်လိုက်ပြီးတော့ခါကြတော့သူရဲ့ဒီဟိုပါပေါ့လေ negative pressure အပတ်နေပေါ့နော်ဒီထဲမှာသူကလေဖီယာတခုရှိရဲ့လေဖီယာမရှိရဲ့အတွက်ကြောင့်မလို့များတဲ့နေရာကနေပြီးဆမတို့ဒီဖီယာမရှိဒီဘက်နေရာကိုတိုးလာတဲ့အတွက်ကြောင့်မလို့သွေးရဒီထဲကိုတခါတည်းပဲဆမတို့ဆုပ်ယူစရာမလိုနဲ့တန်းပြီးတော့ရောက်သွားတယ်ပေါ့နော်အဲဒါဆိုလို့ရှင်လည်းတော်တော်ကြီးအဆင်ပြေတယ်ဆိုရင်ဒီထားလေးရှိတယ်အဲဒါလေးရှိလို့ရှင်တော့ဆမကတော့ဒါလေးတွေသုံးဖို့အတွက်ကိုဟာဝါဖြစ်တယ်ပေါ့အဲတော့သူရဲ့ကိရိယာလေးကဆိုရင်ဒီမှာပြထားတယ်ပေါ့နော်တခုချင်းစီကိုဒီမှာချုပ်ပြီးတော့ပြထားတယ်ပေါ့အဲဒီစီလေးကဒီလိုမျိုးဟာဝါပေါ့လေသွေးဒီဟာပေါ့ဒီတက်ကျူလေးရဲ့အဲဒီ take လေးပေါ့နော်ဒီလိုပါအစုပ်လေးညာနေတမ်းပြီးတော့ဒီနေရာလို့လာပြီးတော့ဆွတ်စင်ရလို့ပါပေါ့နော်ဒီနေရာလေးမှာအချွန်လေးတွေဒါဟိုဟာလေးထားပေးထားတယ်ပြီးတော့ခါကျတော့အဲ့ဒါလေးကိုဒီမှာဒီဟာလေးတွေလာပြီးတော့ဒီဟိုဟာလေးမှာလာပြီးတော့ဆွတ်လိုက်မယ်ဆိုလို့ရှိရင်တော်တော်ကြီးဒါကသွေးဖောက်လို့ရနေထားခုဖြစ်သွားတယ်ဒါထပ်ပြန်ပြီးတော့ဆမားတို့ကနှစ်ဆင့်လောက်ဆရာမလို့ရနေတစ်ဆင့်နဲ့နဲ့သွေးတစ်ခါတည်းဖောက်ပလင်းနဲ့တစ်ခါတည်းရောက်ဆွတ်နေထားမျိုးဖြစ်သွားတဲ့အတွက်ကြောင့်မို့တော်တော်ကြီးအဆင်ပြေတာကိုဒီနေရာမှာဆမားကပြောချင်တာဖြစ်ပါတယ်အဲဒါပြီးသွားပြီဆိုလို့ရှိရင်တော့ဆမားတို့ဒီစစ်ဆေးတဲ့ဆစ်ဆေးကျင်တဲ့ test ဒီတော့ဒီမှာတန်းစီရရေးထားတယ်ဆိုလို့ရှိရင်ရှိတဲ့နေရာလေးမှာကိုဆစ်ကျင်တဲ့ test ပေါ်မှာပထမဆုံးရေးထားတဲ့ဒီနေရာဆိုလို့ရှိရင်သူရဲ့ဒီဟိုပါလေလိုအပ်တဲ့ဒီမှာ tag လေးတစ်ခုပေါ့နော်ဒါလေးကိုဆမားတို့အပေါ်ဆုံးမှာ tick လေးလုပ်လိုက်လို့ရှိရင်ဒါလေးကိုတန်းပြီးတော့ဒီပလင်းလေးနဲ့ဒီဟိုဆစ်ဆေးမှုနဲ့ဥတွဲပြီးတော့စစ်ပေးမယ်ပေါ့ဆောလိုနေထားလေးရှိပါတယ်အဲ့တော့ဒီပလင်းနမူနာရင်းနဲ့ပတ်သက်ပြီးတော့ခါကြတော့ဆမသည်ရှိပိုင်းလက်ချမှာလေးပဲဒါကအတိုင်းအတာတစ်ခုဒီဒါရှင်းပြခဲ့ရင်ဒါဟိုပါပေါ့နော်ဒီစိတ်လေးပြပြထားဖြစ်တဲ့အတွက်ကြောင့်မလို့ဒီပလင်းနမူနာရင်းနဲ့ပတ်သက်ပြီးတော့အများကြီးတော့ဆမဒီမှာတက်ပြီးတော့ပြောဖို့လိုပဲလို့မထင်ပါဘူး။ဒါပေမဲ့တခုလေးပြောချင်တာကလေဆမတို့ဒီမှာဆိုလို့ရှိရင်မြင်နေရမှာပါဒီလိုလေးပေါ်မှာဆရာမတို့ဒီကုတ်စစ်ကုတ်လေးပေါ့နော်ဘာကုတ်လေးကတ်ထားတယ်ပေါ့နော်ရွယ်ချက်ကဘာလဲဆိုလို့ရှင်ဆရာမတို့ဒီပလင်းပေါ်မှာဆရာမတို့စာရီနဲ့လက်ရေးစာရီနဲ့ဆရာမတို့မရေးတော့ဘဲနဲ့ဘာကုတ်ပုံစံခါရဲပဲကတ်ထားလိုက်တယ်အဲ့တော့ဒီဘာကုတ်ဖတ်လိုက်တာနဲ့ဒီဘာကုတ်ဒီဘာကိုပြောချင်လဲဆိုတာကိုသူရဲ့သက်ဆိုင်ရာဒီကွန်ပျူတာသို့မဟုတ်ဆိုလို့ရှင်လည်းပဲဒါဒီတက်လုပ်တဲ့ screen မှာသွားပြီးတော့မြင်ရတယ်အဲ့ဟိုဒီဘာကုတ် system ဘာကိုပြောရလဲဆိုတာကိုလူနာရဲ့နာမည်တို့အသက်တို့အဲ့တော့ကဆေးုံတက်တဲ့နံပါတ်စသည်အပြင်အဲ့ဒါမျိုးတွေအကုန်လုံးလူနာရဲ့လူနာနဲ့ပတ်သက်တဲ့ဒါ diagnosis ပေါ့နော်သူရဲ့ယောဂရာဇဝင်နှစ်တကွာယောဂနာမည်နှစ်တကွာအကုန်လုံးဒါကဟိုပါကုတ်လောက်ထားပြတဲ့အတွက်ကြောင့်မလို့ဒါကိုပြန်ပြီးတော့ဖြည့်လိုက်မယ်ဆိုလို့ရှိရင်အကုန်လုံး data တွေအကုန်လုံးထွက်ကြလာမယ်ပေါ့နော်ဆိုတော့ခါကြတော့ဒီလိုမျိုး barcode system ထားတဲ့ဆိုလို့ရှိရင်တော့တော်တော်ကြီးကောင်းတယ်ဆိုရင်ဒီထားကိုရှိရဲဆိုတာကိုဒီမှာဘိုးသူတအနေနဲ့သင်တန်းသူသင်တန်းသားတွေဟိုပါပြင်အောင်ပြောပြထားတာဖြစ်တယ်ပေါ့အဲ့တော့အဲ့လိုမရှိဘူးဆိုရင်ကြတော့ဒီလို barcode system မထားနိုင်ဘူး computer system မရှိဘူးဆိုလို့ရှိရင်တော့မိမိရဲ့ data မှာဆိုတော့ဒီလိုပလင်းလေးဒါပဲဆိုလို့ရှိရင်လက်နဲ့ပဲရေးရတာပေါ့နော်လက်နဲ့
ဲ့ဒီဒီပေါ်ပင်ပေါ့နော်ပေါ်ပင်မှာဆိုတော့မြင်းစိုးမသုံးနေယူတဲ့နဲ့မြင်းစောက်ကိုပဲသုံးပြီးတော့ခါကြတော့ဒီပေါ်မှာပါတဲ့ဒီနာမည်တို့အသက်တို့ဓာတ်လေးတွေကိုရေးဖြည့်ဖို့လိုရပေါ့အဲကြောင့်လို့ရှင်တော့ဆရာမတို့သွေးလူမြန်မာတော်ကလည်းပဲဒါဒီစာအုပ်ပဲအထက်ကတက်ကပြောခဲ့တဲ့စကားရှိပါတယ်ဆရာမတို့ဒီလက်ရေးကိုဘယ်သူပဲဖတ်ဖတ်အဲဒီကိုယ့်ရဲ့လက်ရေးကိုဘယ်သူပဲဖတ်ဖတ်ဖတ်နိုင်တဲ့အနေအထားဖြစ်အောင်ဆရာမတို့ရေးရမယ်ဆိုတာကိုအသေးစားပြောခဲ့ပါတယ်ဒီသဘောတရားပါပဲဒီပေါ်မှာလည်းပဲကလေးလေးကတိတိလေးဆရာမတို့ data တွေအများကြီးကိုဒီကလေးလေးဒီပေါ်လေးထဲမှာစုပြောပြီးတော့ရေးဖို့ရမှာဖြစ်နိုင်အောင်ဆိုတော့ခါကြတော့တကယ်ပဲဟိုပေါ့အသုံးပြုလို့ရမယ်ပြန်ပြီးတော့ဒါကိုဆရာမတို့ပြောချင်တာကဒီတွေးပလင်းကိုကိုးစားပြုတဲ့ test ရဲ့အနေအထားတစ်ခုပဲကျွန်တော်တို့ရေးပေးရမယ်သူနာရဲ့နာမည်အသက်ရေပြီးတော့အားစစ်ဆေးခြင်းနဲ့ test ရေကိုပို့ပေးလိုက်တဲ့တွေးပလင်းဟိုရေ date ပေါ့နော်တကယ်ပဲလေးရပို့လိုက်တာလဲဆိုတော့ date လေးရေဒီစာရေးပြီးတော့ပို့မယ်ဆိုလို့ရှင်တော့အဆင်ပြေတယ်ပေါ့နော်အဲဒါလေးကိုရေးရဆိုတာကဒီမှာလေခုနကတော့လည်းလေးရေအမှတ်သားတွေပေါ့နော်ဒီ clerical error စီမပါအောင်တို့မှားပြီဆိုလို့ရှင်လည်းပဲဒါလေးပဲသိရှိရလို့ရှင်ဖြုတ်ပြီးတော့ပြန်ကတ်လို့ရတယ်ဒါလေးပြန်အောင်ပါပြရမယ်နောက်တစ်ခါကျတော့မှားရေးပြီဆိုရှင်အဲ့မှားတဲ့စာစလုံးပေါ်မှာထပ်ပြီးတော့နောက်ထပ်ဟိုပို့ရေးချင်တဲ့အသစ်ကိုထပ်ပြီးတော့ override မလုပ်နဲ့ပေါ့ထပ်ပြီးတော့မရေးနဲ့ဖြတ်ပြီးတော့ခါကြပြီးမှအသစ်ရေးရမယ်ဆိုတဲ့အနေအထားပဲဖြစ်ဟိုဆရာမကဒီသွေးလူပံကိစ္စနဲ့ပတ်သက်ပြီးတော့လေပြောပြခဲ့ပြီးသားဖြစ်တယ်အဲ့တော့သွေးပလင်းနဲ့ပတ်သက်လာလို့ရှင်အဲ့ဒါလေးကတော့တော်တော်ကြီးသိထားမယ်နေထားမှရှိရဆိုတာကိုဒီမှာထပ်ပြီးတော့ပြောကြားလိုရပေါ့နော်နောက်ပိုရေးချီရတော့သွေးပလင်းတွေကိုဆရာမဒီပဲဂျိုမကတ်ပါနဲ့သွေးပေါက်ပြီးတော့ခါကြတော့မှဒီသွေးပလင်းနဲ့သွေးရောက်ပြီးတော့ခါကြတော့မှလေးပဲကန့်မယ်ဆိုတဲ့အနေအထားတစ်ခုရှိရဆိုတာကိုဆရာမဒီပတိမှာပြောကြားလိုတာဖြစ်ပါတယ်ဟုတ်ပါပြီကျွန်မတို့ဒီ task စစ်ဆေးဖို့ပြုမိဆိုပြီးခါကြတော့ pre analytical phase ဆိုပြီးခါကြတော့ဒီမှာပြောပြမယ်အနေအထားလေးရှိပါတယ်ဆိုတော့ခါကြတော့ကျွန်တော်တို့ဒီ task စစ်ဆေးမှုတွေပြုလုပ်မယ်ဆိုလို့ရှိရင်ပုံမှန်အားဖြင့်ကျွန်တော်တို့ဒီ analytical phase မတိုင်ခင်မှာ pre analytical phase ဆိုတဲ့ဟာမျိုးရှိရဲ့နောက်တစ်ခါကျတော့ task စစ်ဆေးမှုပြုပြီးရဲ့အဆင့်တစ်ခုဖြစ်တဲ့ post analytical phase ဆိုတာလည်းပဲရှိပါတယ်ဆိုတော့ခါကျတော့ကျွန်တော်တို့ဒီစစ်ဆေးမှုတွေပြုလုပ်မယ်ဆိုလို့ရှိရင်အဆင့်30နဲ့အကြံဉာဏ်အားဖြင့်ပြုလုပ်တယ်ဆိုတော့အဲ့ဒီမှာဘာလို့ခွဲထားလဲဆိုတော့ခါကျတော့အမားတွေအများဆုံးဖြစ်တဲ့အဆင့်ဒီဘယ်အဆင့်လဲအမားအနည်းဆုံးဖြစ်တဲ့အဆင့်ဒီဘယ်အဆင့်ဖြစ်ပြီးခါကျတော့ဘယ်အဆင့်ကိုကျွန်တော်တို့ဒီအတူတူလေအရေးတူယူသတိထားရမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဆွေးနွေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ face တွေခွဲထားတာဖြစ်တယ်ဆိုတော့ပြောလို့ရပေါ့နော်အဲ့တော့ခါကျတော့ဒီမှာတို့ကျွန်တော်တို့တကယ်နဲ့အပအများဆုံးဖြစ်တဲ့အဆင့်ဒီဘယ်အဆင့်လဲဆိုရင်ရှိတဲ့အဆင့်30နဲ့မှာကျွန်တော်တို့ဒီ pre analytical phase ဒီအပအများဆုံးဖြစ်တယ်ဆိုတော့ပြန်စဉ်းစားကြည့်ရအောင်နော်ကျွန်တော်တို့ဒီတကယ်တမ်းလူနာကိုဓာတ်ကွဲစစ်ဆေးဖို့လိုရဲဆိုတဲ့အချိန်မှာမိတို့သက်ဆိုင်ရဲ့ procedure အတိုင်းပဲစစ်ဆေးရဲဆိုလို့ရှင်လည်းတိတ်ပြီးတော့ဒါပြဿနာမရှိနိုင်ဘူးပေါ့နော်နောက်တစ်ခါကျအပြေထုတ်ပေးပြီးနောက်ပိုင်းမှာလည်းပဲထုတ်ပေးပြီးသားအစီလူနာချင်းမှန်ကန်အောင်ရောက်ပို့နိုင်တဲ့အချင်းကြီးဒါနေရဟောပေါ့လူမှန်နေရမယ်ဆိုတော့ပြန်ပြီးပို့နိုင်တဲ့ဟာပါလဲပဲတိတ်ပြီးတော့ခက်ခဲမရှိဘူးဆိုပေမဲ့ဒီဆမ်ဘယ်တွေတခွဲခန်းထဲကိုတင့်တော်သတ်မှတ်ထားတဲ့အနေထားသတ်မှတ်ထားတဲ့အချိန်မှာရောက်လာနိုင်အောင်ရင်သတ်မှတ်ထားတဲ့ပုံစံမျိုးကျွန်တော်တို့ဒီတခွဲစစ်ဆေးဖို့အတွက်ပြင်ဆင်ပေးနိုင်အောင်ရင်ပါကျွန်တော်တို့ဒီအမားတွေအလွဲတွေအများကြီးကြုံရတဲ့ခုနပြောရဲကျွန်မတို့ဘယ်ရစာလဲဆိုတော့ဒီလူနာကိုစပြီးတော့သွေးဖောက်တာနေစတယ်သွေးပလင်မှားဖောက်လူနာမှားဖောက်တယ်မှားပြီးဟာပြီးခါကြလူနာမှားမှန်နေသွေးဖောက်တာမှန်နေဆိုသည့်တိုင်အောင်မှာသွေးပလင်မှာလေးပဲမှားကတ်တယ်အဲမှားကတ်ရစ်ခါကြတော့အဲမှားကတ်တဲ့နောက်ဆောင်ဆက်ပြီးတော့မှားတယ်ပေါ့နော်အချို့ကကြောင်လည်းပဲအဲအရှိအဆင်းနေကုန်မှန်နေလူနာလည်းမှန်နေသွေးဖောက်တာလည်းမှန်နေလေးပဲကတ်တာလည်းမှန်နေဒါပဲပါလဲဆိုတော့တကယ်တခွဲကန်းကိုရောက်တဲ့အချိန်မှာကျွန်တော်တို့သတ်မှတ်ချက်အနေထားတွေမပြည့်စုံတဲ့အတွက်ကြောင့်လက်ခံလို့မရဘူးဥပမာဖြင့်သွေးကိုနည်းနည်းလေးပဲဖောက်လာတယ်သွေးနည်းနည်းလေးမှကြတော့ကျွန်တော်တို့ဒီတက်ခွဲစစ်ဆေးဖို့ရင်သွေးရမလာဘူးပေါ့နော်။ဥပမာသွေး transfusion နဲ့ဆိုလို့ရှင်လေကျွန်တော်တို့ဒီသွေးကိုဒါနှစ်ပလင်းယူရမယ်ပေါ့နော်။ဒါပလင်းကျူနဲ့ဒါဆေးဝါပေါ့ ETDA ကျူနဲ့နှစ်ကျူယူရမယ်ဆိုပေမဲ့လို့လည်းပဲသူဒီနှစ်ကျူစလုံးမှာသွေးကိုနည်းနည်းလေးပဲထည့်တာခါကြတော့ grouping machine လုပ်ဖို့အတွက်လည်းသွေးရမလာဘူးဆိုတဲ့အနေအထားမျိုးတွေဖြစ်တယ်ပေါ့။ဆိုတော့ခါကြတော့ကျွန်တော်တို့ဒီအဲ့လို pre-analytical phase ကအမှားအများဆုံးနဲ့ဟိုပါပေါ့လေ။တော်တော်ကြီးလိုအပ်ချက်တွေအများဆုံးဖြစ်တဲ့အနေအထားဖြစ်တယ်ဆိုတာကိုတနင်္ဂနွေတိုင်းနဲ့သိထားကြည့်ခြင်းနဲ့ဆိုတော့ခါကြတော့မှားပြီဆိုလို့ရှင်ဘယ်ကမှားလဲဆိုရင်ဒီအဆင့်မှာမှားတယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီအဲ့ဆင့်ကိုတော်တော်ကြီးယူဆရမှာဖြစ်တယ်ပေါ့နော်။အဲ့တော့ကိုပါဖောက်မှားလဲပေါ့နော်။သွေးယူမှားလား?သွေးယူပဲကျွန်တော်တို့ဒီစူးစောင်းမှားလားပေါ့နော်။သွေးယူဆိုတာကကျွန်တော်တို့သွေးရနေစဉ်ပြန်ပြီးတော့ဒါစီရံပြန်ပြီးတော့ဒါဆူတူပြန်ပြီးတော့လှည့်ရဲဆိုနေထားတော့ရှိတာပေါ့နော်။အဲ့တော့ညာလဲဘယ်လိုပဲဖြစ်ဖြစ်သွေးပဲယူယူသွေးယူပဲယူကျွန်တော်တို့ဖောက်ယူစူးစောင်းမယ်ဆိုလို့ရှင်စစ်စေးလိုတဲ့အနေအထားကိုမူတည်ပြီးခါကြတော့ကျမတို့ဒီပမာဏပြောင်းလဲရှင်းနိုင်တယ်2မီ2စစ်စေးပဲယူမှာလား4စစ်စေးပဲယူမှာလားပေါ့နော်စသည်အားဖြင့်သူရဲ့စစ်စေးခြင်းနဲ့ test form မူတည်ပြီးခါကြတော့ကျမတို့ဒီသူပမာဏပြောင်းလဲရှင်းနိုင်တယ်ခါခုနပြောလို့ပဲကျမတို့တကယ်4စစ်စေးလောက်ယူပြီးတော့မှတက်ခွင့်လို့ရမယ်ဟာကျမတို့ဒီ1စစ်စေးလောက်ပဲယူလာရဆိုရှင်ဘာမှစာလုပ်လို့မရအောင်တော့နောက်တစ်ခါပြန်ပြီးတော့လူနာကိုဒါသွေးပြန်ဖောက်ပေါ့လူနာတစ်ခါသားနာလို့ပို့ရှုပ်ပေါ့နော်သူဒီသူလည်းပဲဥမာ OBD လူနာဆိုလို့ရှင်သူဒီနောက်တစ်ခါပြန်ပြီးတော့ OBD ကိုလာနေရ
နဲ့ဆေးရုံဆေးရုံလာနေရမှာစသူတွေအဆင်မပြေဘူးပေါ့ဆိုတော့အဲ့လိုနောက်ဆက်တွဲနေသားမျိုးတွေလည်းခက်ခဲအများကြီးလည်းကြုံရတတ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီသွေးဖောက်မယ်ဆိုလို့ရှင်လည်းဘလောက်စီစီဖောက်မှာလဲဆိုတော့ကြိုတင်ပြီးတော့ကျွန်တော်တို့အကိုရဲ့လှုပ်ဆောင်မဲ့စစ်ဆေးမဲ့တက်စပေါ်မူတည်ပြီးဖာကြတော့ကောင်းနေမှာကြိုရှိထားတဲ့နေပေါ့နော်အဲ့တော့ဘလောက်ပါမှာလဲပါလဲဆိုတော့အများသောအားဖြင့်သွေးပလင်းမှာအမှတ်သားလေးရှိကြပါတယ်အဲ့တော့အဲ့အမှတ်သားလေးရအောင်ထည့်မယ်ဆိုလို့ရှိရင်အဆင်ပြေတယ်ပေါ့နော်နှုံးမလို့အဲကိုဟိုပါပေါ့နော်ဒီအမှတ်ဒီအမှတ်သားနေရာတိစားမကြည့်ပဲနဲ့အဲထည့်ချင်သလောက်ထည့်လိုက်မယ်ဆိုလို့ရှိရင်တော့ဆရာတကယ်နဲ့အဲတက်ခွဲစစ်စေးရဲ့ခါကြတော့မှဒုက္ခရောက်တဲ့တဲ့ပေါ့အချို့ကြောင့်လည်းပဲသွေးလိုလိုကိုရော့ရော့ဆိုပြီးခါကြတော့အများကြီးဖောက်ပြီးတော့ထည့်လိုက်တယ်ဆိုတော့ခါကြတော့အဲရိုးဆရာတို့ plain juice လောက်ဆိုရင်ပြဿနာမရှိဘူးအဲဆရာ ETD juice လို့ဆိုတာမျိုးကြတော့အထဲထဲမှာဆရာတို့ကအနီကွဲကွဲလို့ခေါ်တယ်သွေးမခဲစီရဲ့ပစ္စည်းပါပြီးသားအဲ့တော့အဲ့ဒါကိုကျမတို့ကအချက်သူ့ရဲ့ပါဝင်တဲ့ထည့်သွင်းရမယ့်သွေးနဲ့အချိုးစားရေးကျမတို့ကဟိုပါပေါ့နော်ဟိုအကိုက်အညီဆုံးဖြစ်အောင်ထည့်ထားပြီးသားအောင်ပါသွေးအများကြီးထည့်တော့ခါကြတော့ဒီသွေးမကျဲဖို့အတွက်အသေးသွေးမဲ့ခဲဖို့အတွက်ထည့်ထားတဲ့အာဒီတင်ကအလုံးမလုံးတော့ပေါ့အဲ့တော့ခါကြတော့ကျမတို့အဲ့ကလင်းထဲမှာသွေးတွေချဲနေရယ်ဆိုရင်ဒီသားမျိုးတွေလည်းပဲဖြစ်တတ်တယ်ပေါ့ဆိုတော့ကျမတို့ဒီသွေးတို့သွေးရည်ကြီးတို့ဓာတ်ရည်စုဆောင်းတဲ့ခါပါလေးပဲကျမတို့သတ်မှတ်ထားတဲ့ပမာဏတိုင်းစုဆောင်းဖို့လုပ်ရယ်ဓာတ်ရည်မှမားပြီဆိုရင်ကျမတို့တော့ထပ်ဆက်လက်ပြီးတော့ analysis analytical phase post analytical phase တွေမှာပြဿနာရှိလာမယ်ပေါ့နော်အပြင်မှန်ကန်တဲ့အဖြေထွက်မလာနိုင်တော့ဆိုရင်ဒီသားရှိတယ်နောက်တစ်ခါကျတော့အချိန်ပေါ့အဲ့တော့အစားစားပြီးတော့အစားစားပြီးနဲ့အစားစားပြီးနဲ့အစားမစားခင်နဲ့ပေါ့နော်အဲ့လိုမျိုးအနေထားကြီးအဲကြုံရတတ်တယ်ပေါ့ဥပမာပြဆရာတို့သွေးထဲမှာ glucose ပေါ့နော်သွေးထဲစကြာထဲပေါက်တော့မယ်ဆိုလို့ရှိရင်ဆရာတို့ဒီဘယ်လိုအခြေအနေမျိုးလိုချင်တာလဲစားပြီးပြီးချင်းစားတော့ပြီးပြီးချင်းခန္ဓာကိုယ်ထဲမှာရှိတဲ့ဆီးချိုတဲ့ဒီမထိန်နိုင်အောင်ဖြစ်တဲ့အနေထားကိုသိချင်တဲ့အတွက်ကြောင့်မလို့ပေါက်ချင်တာဒါသုံးလို့ရှိရင်လည်းခန္ဓာကိုယ်ထဲမှာသွေးတွေဘယ်လောက်ထိသွေးထဲမှာစကြာတတ်ဒီဘယ်လောက်ထိရေရှည်ထိန်နိုင်လဲဆိုတဲ့အနေထားကိုသိချင်တဲ့အတွက်ကြောင့်မလို့အစားမစားဘဲနဲ့ရှင်းနိုင်လောက် fast လုပ်တယ်အစားခံပြီးတော့ခါကြတော့glucose တက်ကိုတိုင်းနေပေါ့နော်ဆိုတဲ့အနေထားမျိုးလိုချင်တာလားအဲဆိုပြီးတော့ခါကြတော့ကျွန်တော်တို့ဒီအစာနဲ့ပတ်သက်ပြီးတော့လည်းပဲဒါကဖောက်ကျွေးဖောက်ကြောတဲ့အနေထားမျိုးလေးတွေက test form တူပြီးတော့ kwa ချတက်တယ်ပေါ့အဲ့တော့ glucose ဆိုတာမျိုးဆိုရင်များသောအားဖြင့်အစာစားပြီးတော့ရှင်းနိုင်ကြပေါ့နော်ညဘက်အိတ်အချိန်အားစားပြီးတော့ဘာလုံးဝမစားဘဲနောက်တစ်နေ့မနေ့စောစောမှလာပြီးတော့ဆေးကမှလာပြီးတော့ဆေးစုံမှစားပြီးတော့သွေးဖောက်တယ်သို့မဟုတ်လို့ရှင်တဲ့အတွင်းလုံလားဆိုလို့ရှင်လည်းညဘက်အစာမစားနဲ့မနေ့စောကြီးမှကျွန်တော် morning round ပေါ့နော်6နာရီ9နာရီလောက်မှလာပြီးတော့သွေးဖောက်တယ်ဆိုတဲ့အနေထားပေါ့အဲဒီကဒီမှာဆိုလို့ရှင်ကျွန်တော်သွေးရင်းချိုတန်းနဲ့အတူအစီဒါပေါ့နော်အဲ blood lipid ပေါ့နော်ကျွန်တော် lipid တွေဆိုလို့ရှင်လည်းများသောအားဖြင့်အစာမစားဘဲနဲ့ဖောက်လို့ရှင်ကြတော့တကယ်မှန်ကန်သိကြတယ်ဒါသွေးရင်းအစီဒါတွေကိုရရှိရပေါ့နော်အစာစားပြီးတဲ့အချိန်မှာဆိုလို့ရှင်တော့ဒီစားထားတဲ့အစီဒါတွေရဲ့အနေထားကြောင့်လို့ကျွန်တော်တို့ဒီသွေးတကယ်ဖောက်ပြီးတော့ဟိုဆစ်ဆီးရဲ့ခါမှာဆိုလို့ရှင်အနှောက်အယှက်တွေဖြစ်တတ်တယ်အဲ့ဒါကြောင့်မှန်ကန်တဲ့အဖြေရှားဖို့အတွက်ကိုလည်းဒါဟိုဖြစ်သွားရပေါ့နော်အဆင်မပြေရောဆိုတဲ့အနေထားတွေဖြစ်သွားရပေါ့အဲ့တော့အိမ်မှာရေးကြည့်တာပါလေဆိုအောက်ပါလေးရေးထားပါတယ်ကျွန်တော်တို့ဒီသွေးပလင်းတွေကိုပြင်းထန်စွာလှုပ်ခါခြင်းရနေပြီးတော့ရှောင်ကျင်ရမယ်ပေါ့အဲ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီအဲ့ဒီသွေးပလင်းတွေကိုလှုပ်ခါလိုက်တဲ့ကြောင့်မူထင်းထဲမှာရှိရဲကျွန်တော်သွေးပလင်းထဲမှာရှိရဲသွေးဥတွေပြိုကွဲသွားမယ်ပျက်စီးသွားမယ်ဆိုလို့ရှင်အဲ့ရနေပြီးတော့ကျွန်တော်တို့အတိုင်းတာမယ်သွေးထဲမှာတိုင်းတာမယ်ဓာတ်တည်ကျွန်တော်အပြောင်းအလဲအများကြီးဖြစ်သွားမယ်ပေါ့ဟိုကအရန်ဆိုတာကျွန်တော်ပိုတက်ဆီယမ်ဓာတ်ပေါ့နော်သွေးရင်းပိုတက်ဆီယမ်ဓာတ်ဆိုတာကအဲ့လိုမျိုးသွေးဥတွေအများကြီးပြိုကွဲလို့ရှင်ကြတော့မလုံလောက်ရဖြစ်နေပုံမှန်နေထားတဲ့အများကြီးများနေတတ်တယ်အဲ့ဒါဆိုလို့ရှင်တော့သွေးရင်းပိုတက်ဆီယမ်ကိုအရန်ကိုခေါင်းခိုင်းနေရောက်တက်ပြီးတော့ခါကြတော့လက်တွေနဲ့ဒါလုံးဝမအပ်ဆက်တဲ့အဖြစ်မျိုးတွေအများကြီးထွက်လာတတ်တယ်ပေါ့ဆိုတော့ဒါမျိုးတွေမဖြစ်ရလေအောင်ဆရာတို့ဒီသွေးပလင်းကိုပြင်းထန်စွာလှုပ်ခါခြင်းရနေပြီးတော့ရှောင်ကြရမှာပေါ့နော်ယူရနဲ့အဲဆရာတို့ရှစ်ခါလောက်ဆရာတို့ inversion လုပ်လိုက်ပါပေါ့နော်တွေးဖောက်ပြီးတော့ခါကြတော့အထင်းတွေကပါတယ်ဒီအနီကွဲကွဲနဲ့မျှတာလို့ရှစ်ခါလောက်ဒါဟိုပါပေါ့နော်တွေးဟိုပါတွေးပလင်းကိုဖောက်ချီလန်စီဒီအဖုံးပိတ်ပြီးတော့ပေါ့နော်ဒါဟိုဖြစ်လိုက်ပါဆိုပြီးတော့ရောလိုက်ပါဆိုပြီးလုပ်တဲ့အခါမှာယူဒန်နဲ့မလုပ်ပင်နဲ့တွေးကိုသေးစားကြီးအကျတောက်လျှောက်ကြီးလုံနေမဲ့ခါနေမယ်ပြီးတော့ခါကြတော့တွေးပလင်းကင်လာတဲ့အချိန်ကနေစပြီးတော့ဒီတွေးပလင်းတွေးဖောက်ပြီးတဲ့အချိန်ကစပြီးတော့ဓာတ်ခွဲကန်ရောက်တဲ့အချိန်ကြီးပိုတဲ့အချိန်ကြီးတောက်လျှောက်ကိုမရမနာလှုပ်သွားတယ်ဆိုတဲ့အနေအထားမျိုးလေးဆရာတို့ကျွန်တော်ကမြင်ရကြတယ်ပေါ့နော်အဲ့တော့အဲ့ဒါမျိုးတွေမဖြစ်ရလေအောင်ဆရာတို့ဒီလူနာလူနာတို့မဟုတ်တွေးပလင်းလာပြီးတော့ပေးတဲ့ဒီလူနာဆောင်လည်းပဲကျမတို့တိချာကျမတို့တင်ပေးရမယ်တကယ်လို့များပေါ့နော် OBD ဆိုလို့ရှိရင်လည်းမိကိုယ်တိုင်ပူဇော်ဖောက်ပြီးတော့ခါကြတော့တခါလေးပဲကျမတို့ဓာတ်ခွဲစစ်ဆေးရနေထားပြီးရအောင်ဒါပူဆောင်ပေးရမယ်ပေါ့နော်ဂျာထဲမှာဒီမလိုလားတဲ့လူတွေကနေသွေးပလင်းတွေကင်ပြီးတော့အလုတ်တာခါတာမျိုးလေးမဖြစ်ရလေအောင်ကျမတို့ကရှောင်ကျဉ်ပေးရမယ်နေတာအဲဟိုကျမတို့သတိထားမိရမယ်ဆိုတဲ့ထားရှိရပေါ့အဲ့တော့ခါကြနောက်တစ်ခုကကြတော့ကျွန်တော်တို့ဒီဓာတ်ရဲ့နေရာကိုထိတွေ့ရခြင်းအားနေပြီးတော့ရှောင်ကျန်းမှာဖြစ်ပါတယ်ပါ။ဘာလို့လဲဆိုတော့ကျွန်တော်တို့အတွက်ဓာတ်ရဲ့နေရာကိုထိတွေ့ရလိုက်လို့ရှိရင်များသောအားဖြင့်ကျွန်တော်တို့ဒီသွေးထဲမှာရှိတဲ့ဒီဝါတွေပေါ့နော်ဓာတ်ပစ္စည်းတွေပြောင်းလဲသွားတယ်။နောက်တစ်ခါကျတော့အပူကြောင့်လို့ကျွန်တော်တို့တချို့တော့ဒီထက်ဒီဟိုပါပေါ့လေဒီပို့ပြီးတော့ဟိုပြောင်းလဲသွားတဲ့အနေအထားမျိုးတွေရှိတယ်။နောက်တစ်ခါကျတော့ဒီသွေးက
ပူတဲ့အတွက်ကြောင့်မလို့ဘက်တီးရီးယားပိုးမာတယ်ပိုးပြီးတော့ပေါက်ဖွားနိုင်တဲ့အနေအထားမျိုးရှိတယ်ပေါ့နော်အဲ့တော့ချက်ချင်းလန်ကြီးကျမတို့သူဓာတ်ခွဲမလုံနိုင်သေးဘူးဆိုလို့ရှိရင်လည်းပဲဒါဟိုပါအခန်းပူချိန်မှာဆိုလို့ရှိရင်လည်းပဲအကြာကြီးကျမတို့မထားသင့်ဘူးနောက်တော့ကကြာပိုးပြီးတော့ဆူတာလို့နေရာကြီးတိုင်းရှိတဲ့နေရာမှာထားမယ်ဆိုလို့ရှိရင်တော့မလိုလားတဲ့နောက်ဆက်တဲ့ဆိုးကျွေးတွေဖြစ်ပြီးတော့ခါကြတော့ဓာတ်ခွဲစစ်ဆေးမှုတွေမှာအမာရွေနေဖြစ်တတ်တယ်ပေါ့နော်ဒါများသောအားဖြင့်ကျမတို့ဒီသွေးသွင်းနဲ့ဆိုတဲ့ transmission မှာဆိုလို့ရှိရင်လည်းအဲ့လိုပဲသူရဲ့ကိုယ့်ရဲ့ဒီဟိုပါပေါ့နော်ဒီ transmission facility နဲ့လုပ်တဲ့နေရာတွေဟာများသောအားဖြင့်ကကြတော့ဒီကဲအဲဟွာပေါ့လေဒီအဖမ်းပူချိန်နဲ့နည်းတဲ့နေရာပေါ့နော်25ဒီဂရီအဲဆယ်စီယပ်လောက်ကတော့အဆင်ပြေဆုံးပေါ့အဲ့လိုနေရာမှာကျမတို့ကလောက်ရမယ်အရန်ပူတဲ့နေရာမှာလောက်ပဲဆိုလို့ရှိရင်ဒါဆစ်စီရဲ့နေရာမှာရမယ်ကျမတို့အမားတွေအများကြီးဖြစ်တတ်တယ်ဆိုတာကိုရှေ့ကသင်ခန်းစာရင်းမှာလည်းကျမထည့်ပြီးတော့ပို့ချခဲ့တာဖြစ်ပါတယ်အဲ့တော့ကျမတို့ဒီအပူချိန်ခန်းပူချိန်ကိုအာကျမတို့ကခုနကပြောလို့28ဒီဂရီအဲ25ဒီဂရီ28ဒီဂရီစသည်အားဖြင့်ထားလို့ရှင်တော့အကောင်းဆုံးဖြစ်တယ်ပေါ့နော်အဲကောရှိတဲ့ခန်းဆိုရင်တော့အကောင်းဆုံးပေါ့အဲ့တော့အဲကောမရှိဘူးဆိုလို့ရှင်လည်းပဲကျမတို့ဒီခန်းပူချိန်မှာဟိုပဲဟိုတိတ်ပြီးတော့ပူတဲ့နေရာကြီးရှောင်ကျင်ရမယ်ဥမာထားလိုက်ပါတော့ကွာအဲအခန်းကျမတို့ကဒီဟိုပေါ့ကိုယ့်ရဲ့ဒီယာဒေတာမှာဒီကျန်းမာရေးစင်တာမှာနှစ်ထပ်ရှိတဲ့နေရာဆိုတာဆိုတော့အပေါ်တက်အောက်ထပ်ရှိတဲ့နေရာလို့ဆိုလို့ရှင်ကျမတို့ဒီအပေါ်တက်လို့နေရာမျိုးများသောအားဖြင့်ပူရတယ်ဆိုတော့ခါကြတော့လည်းဟိုပေါ့အောက်ခြေပေါ့နော်အောက်ထပ်ကိုကျမတို့ကဘယ်ကံပုံစံမျိုးတွေထားလိုက်မယ်ဆိုလို့ရှိရင်အဲ့လိုမျိုးအရန်ပူတဲ့နေရာတွေကိုလည်းပဲဟိုဖြစ်သလိုမျိုးအဲရှောင်ရှင်းမိသားဖြစ်သွားတယ်။ဒါရဲ့နေရာကြီးထိတွေ့တဲ့အဲအနေထားတွေကလည်းပဲကျမတို့ဒီအတိုင်းအသင့်ဒါရှောင်ရှင်းမိသားဖြစ်သွားမယ်ပေါ့။အဲ့တော့ခါကျအဲ့လိုနေထားရှိရဲနောက်တစ်ခါကျတော့ကျမတို့ဒီဓာတ်ဝဲစစ်ဆေးမှုတွေမပြုတ်နိုင်သေးဘူးဆိုလို့ရှိရင်ဒီကိစ္စတိုင်းမှာကျွန်တော်2ရက်လောက်တော့ထားလို့ရပါပေါ့။ဒါပေမဲ့အဲ့လောက်ကြာကြီးကျတော့ကျွန်တော်ဘာလဲဆိုလို့ရှိရင်ခြုံရတော့သွေးထဲမှာရှိတဲ့ဓာတ်တွေကိုအဲစစ်ဆေးတက်ခွဲမယ်ဆိုလို့ရှိရင်ဖြေမှားရွံ့တာလေးတွေဖြစ်တတ်တယ်ပေါ့နော်ဒါလေးရပါလေဆိုတာပြီးလို့ရှိရင်ဆက်မထပ်ပြီးတော့ပြောပြပါမယ်။ဒီကေဒါဆိုလို့ရှိရင်ဒါကတော့ဒီပုံလေးထည့်ထားခြင်းရွယ်ချက်ကတော့ကျမတို့ဒီသွေးပလင်းလေးတွေကိုဟွာဖြစ်တယ်ဆိုလို့ရှိရင်တော့ဒါတိစာလေးမှန်ကန်အောင်လေးပဲလေးကတ်ဖို့ရယ်ပြီးတော့ခါကျသူနဲ့တွေ့ရဲ့စစ်စင်းမှုဟာလေးတွေကိုလည်းပဲဒါတိစာလေးတည်ထားဖို့လိုအပ်တယ်ပေါ့နော်။ဟွာပြီးကျမတို့တစ်ခုခုပေါ့နော်ဒီ test တစ်ခုကိုလိုချင်တယ်ဆိုလို့ရှိရင်ဒီ test စီပါ test 2နဲ့အဲဖောက်ရတာလေပေါ့နော်။ဘာသွေးပလင်းနဲ့ဖောက်ရတာလေဘလောက် CC ဖောက်ရတာလေပြီးတော့ခါကျတော့အခန်းပူချိန်ဘလောက်မှာကျမတို့ထားရတာလေနောက်တစ်ခါကျတော့ချက်ချင်းနိုင်ငံမပို့နိုင်သေးဘူးဆိုလို့ရှိရင်တော့ဘလောက်လောက်ဒီကိုယ့်ရဲ့လက်ထက်မှာထားလို့ရသေးလဲပေါ့နော်။ဒီနိုင်လောက်ထားပြီးတော့မှပို့လို့ရလားထားဖို့လို့ရှင်လေသွေးလူနာချက်ဖောက်ပြီးပြီချင်းပဲတခွဲခန့်အတန်းပူရလားဆိုပြီးခါကျတော့ဒါဟိုလေပေါ့နော်ညွှန်ကြားချက်ကလေးရှိရပေါ့နော်တကယ်လို့များမသိဘူးအဲနားမလည်ဘူးဆိုလို့ရှင်လေပဲအကိုရဲ့ဒီကြမ်းကျင်တဲ့သူတွေကိုမေးလို့အမြန်မေးရမြန်ရမယ်ဆိုတော့နေထားရှိတာကိုဇမတီးနီးယားမှာဖြေပြီးတော့ပြောကြားလို့ရပေါ့နော်ဆိုတော့တခွဲဝန်ထမ်းကိုရမ်းမသိဘူးဆိုလို့ရှိရင်လည်းတက်တင်သားလေးလို့မေးရမယ်အဲစစ်စီးရဲ့ဟာဒီဘလောက်ထိဟိုကိုပဲဟိုဖြစ်တာတော့ပေါ့နော်ဘလောက်ထိဘလောက်တိုင်းတာထိဟိုကိုလက်ထဲမှာထားလို့ရတယ်ဘယ်အချိန်မှာတက်ပြီးတော့စစ်စေးရမလဲဘယ်လိုအချိန်မျိုးမှာတော့ခဏလောက်လေးအထိန်ထားလို့ရသည်လဲဆိုတဲ့အတိုင်းအတာလေးကိုလည်းမိဘသားမိမိသိရှိနေရမှာဖြစ်တယ်ပေါ့လေဆရာအဲ့လိုဖြစ်တဲ့အတွက်ကြောင့်မို့စမားဒီဒီမှာသွေးပလင်းကာလာလေးအစုံနဲ့သူရဲ့စစ်စေးရဲ့ဒီ test လေးနဲ့ပါတဲ့စာရွက်လေးပေါ့နော်ဒါလေးကိုစမားဒီမှာထည့်သွင်းပြီးတော့ပြောကြားထားတာဖြစ်ပါတယ်။အဲ့ဒီမှာဆိုလို့ရှိရင်တော့လက်တွေ့လုပ်တဲ့ video လေးတစ်ခုပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်တော့သူကတော့ဒီလက်တွေ့သွေးဖောက်တဲ့နေရာတစ်ခုမှာပြထားတဲ့ပေါ့နော်မဆရင်းရှိရဲ့ဒါ urinary ဆရာမတို့ခုနကပြောတဲ့ဒီအထူးပြုလုပ်ထားတဲ့ပစ္စည်းလေးမပါဘူးပေါ့နော်သူတော့ပါပဲနဲ့ဆရာမတို့ urinary ဒီဝါနဲ့ပဲurinary နဲ့ပဲသွေးပလင်းကိုတန်းပြီးတော့ဖောက်ပြီးတော့ခါကျတော့ဒီထဲကိုတန်းပြီးတော့ဟိုပေါ့လေသွေးပလင်းလေးကိုတိုက်ရိုက်ထည့်ရဲဆိုတော့နေသားလေးကိုပြောပြရတာဖြစ်တယ်။ပြီးတော့ဒီမှာဆိုရှင် alcohol pad လေးယူမယ်ပြီးတော့ခါကျ syringe ယူမယ်နောက်တစ်ခါကျတော့ဆရာမတို့ဒီဟိုပေါ့လေဒီ pressure tonic ကိုလိုဟာမျိုးလေးယူမယ်ပြီးတော့ခါကျတော့ label ကတ်တဲ့ပစ္စည်းလေးယူမယ်ပေါ့။အဲ့တော့ဒီမှာဆိုလို့ရှင် label ကတ်တဲ့ပစ္စည်းလေးကိုသူက ready made အပုံစံမျိုးလေးပေါ့နော်တခါထွက်လို့ရနေသားလေးလောက်ထားရတယ်။ဆရာမတို့ဆိုလို့ရှင်တော့ဒီလိုမျိုး label ကတ်စရာ ready made မရှိဘူးဆိုလို့ရှင်တော့လက်နဲ့ပဲဒါပေါ့ပင်နဲ့ပဲကြည့်ပြီးတော့ခါကျတော့ label ကတ်မနေသားရှိရပေါ့။အဲ့ဒါနဲ့ပြသက်ပြီးတော့ရှေ့ပိုင်းမှာလည်းပဲဆက်မသည်သင်ခန်းစာထဲမှာထည့်ပြီးတော့ပို့ချတာပြီးသားဖြစ်တယ်ပေါ့လေသို့တော်ညာလည်းပဲဒီထဲမှာကြားတော့ဆက်မတို့ဒီကပြချင်တာကြားတော့တွေးဖောက်တဲ့အခါမှာတကယ်တမ်းလိုအပ်တဲ့ဆက်မတို့ဒီပစ္စည်းပစ္စည်းရပေါ့နော်ပစ္စည်းပစ္စည်းရရနိုင်ဘူးပေါ့မို့ဒီပြီးတော့ခါကြတော့သွေးဖောက်ပုံဖောက်ပြီးကွာချရဲဆိုတဲ့အကြောင်းလေးကိုဒီနေ့မှာကျွန်မရှင်တွဲပြီးတော့ဒါရှင်ပြခြင်းတဲ့အတွက်ကြောင့်မို့နှိုင်းရှင်ပြီးတော့ပြခြင်းတဲ့အတွက်ကြောင့်မို့ဒီဗီဒီယိုလေးကိုတစ်ခါထပ်ပြီးတော့ထည့်ထားပြီးတော့ဟိုဖြစ်တာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှင်ကျွန်မတို့သွေးဖောက်တော့မယ်ဆိုလို့ရှင်အရင်ဆုံးကဒီဟိုပေါ့လေသွေးဖောက်မယ့်နေရာလေးကိုတန်ရှင်းရေးလုပ်မယ်ပြီးတော့လို့ရှင်ကြတော့ကိုယ့်ရဲ့ဟိုပေါ့နော်ဒီဗီဒီယိုဟိုဖြစ်ထားမယ်ပေါ့နော်ပြင်ဆင်ထားမယ်ပေါ့အဲ့ဒီနေရာမှာတော့လူနာတစ်ယောက်တည်းပဲရှိရပြီးတော့ခါကြတော့
အဲဖောက်မှာလည်းဒီပလင်းပဲပေါ့နော်ဆိုတော့ခါကြောင်လို့သူကလေးတွေတစ်ခါလေးပဲကတ်ထားလိုက်တယ်ပေါ့နော်အဲမဟုတ်ဘဲနဲ့လူနာတွေများမယ်နောက်တစ်ခါကျတော့အကိုရဲ့ဒီမှာအခန်းဆိုလို့ရှင်လည်းပဲဒီတစ်ခန်းထဲမှာလူနာတွေอ่ะဟိုဟာတစ်ခန်းပဲဆိုစီတယ်ဟိုလူနာတွေ5ယောက်ရှိတဲ့နေရာမျိုးဆိုလို့ရှင်တော့ဆရာမတွေပို့ပြီးတော့မှားနိုင်တဲ့အတွက်ကြောင့်မလို့အဲကြလို့ရှင်တော့လေးပဲကျူပြီးတော့ကတ်တယ်ဆိုတဲ့နေရာမျိုးတွေမရှိသေးဘူးပေါ့နော်တကယ်တော့ဒီမှာဆိုလို့ရှင်အဲ့ဒီခန်းထဲမှာကျမတို့ဒီဟွာပေါ့ test လုပ်မဲ့ဟာကဒီတစ်ခုပဲရှိတယ်။နောက်တစ်ခါကျတော့အာတခြားဟွာလည်းမရှိဘူးပေါ့နော်။စစ်ဆေးမဲ့လူလည်းမရှိတဲ့အပြင်ကိုဟိုမှားကြအနေထားလည်းမရှိတဲ့အတွက်ကြောင့်ဒီညမှာတော့သူက level ကိုကတ်ထားရတယ်ပေါ့နော်တခါရယ်ပဲ။ဆိုတော့အဲ့လိုမျိုးလေးတော့ရှိပါတယ်။အဲ့ဒီမှာဆိုလို့ရှိရင်တော့သိဖောက်ဖို့အတွက်ကျသူတို့ကြောရှာရတာဟွာလုပ်တယ်ပေါ့နော်။ပုံမှန်တိုင်းဒါလုပ်ရမယ့် procedure လေးတစ်ခုမျိုးတစ်ခုသူလုပ်တယ်ပေါ့။အဲ့တော့အလေကနေစပြီးတော့အပြင်ဘက်ကိုအတွင်းဘက်ကနေစပြီးတော့အပြင်ဘက်ကိုသူကဒီရက်ပြန်လေးကိုတုတ်သွားတယ်ပေါ့နော်တုတ်ပြီးတော့ခါကျတော့အတန်ရှင်းပြန်ပြီးတော့လှုပ်တယ်ပေါ့ဒီနေရာလေးကိုသူတီချောင်းရက်ပြန်လေးနဲ့ဟောဖြစ်တယ်ပြီးတော့ခါကျတော့မှခဏလေးဆောင်းချောင်းဆောင်းလိုက်တယ်ပြီးတော့ခါကျတော့မှသူဖောက်တယ်ပေါ့ဟောဒီနေရာမှာကျွန်တော်ဆရာမတို့ကဒီသွေးဖောက်တဲ့ဒီ vacuum collection ဟိုပေါ့နော်ပစ္စည်းလေးမရှိတဲ့အတွက်ကြောင့်မလို့ collector လေးမရှိတဲ့အတွက်ကြောင့်မလို့ဆရာတို့ဒီ Newton နဲ့ syringe နဲ့ပဲတန်းပြီးတော့ဖောက်လိုက်တယ်ပေါ့နော်ဒီမှာတော့နှစ်ဆင့်ဖြစ်တယ်ဆိုတော့ဆရာမပြချင်ပါဘူးဟုတ်လိုက်တယ်ဖောက်ပြီးတော့ခါကျသွေးလေးနည်းနည်းလိုက်လာလာကြည့်လိုက်တယ်ခဏလောက်ဆောင်းလိုက်တယ်ပြီးတော့ခါကျတော့ pressure fan နဲ့သွားသူသွေးရပြည့်ပြည့်ချင်းလိုက်လာတယ်ကိုကတင်းသွားပြီးတော့အသွေးဟိုဟာဒီ syringe ရဲ့ဒီ plunger ကိုသွားပြီးတော့ဆွဲကြမလို့ပေါ့နော်သွားသူပြည့်ပြည့်ချင်းသွေးလိုက်လာတယ်ပေါ့ပြီးတော့ခါကျတော့ခဏကဝါဆမောလေးပဲကတ်ထားပြီးသားဒီ plain လေးကိုတန်းပြီးတော့ဟိုဖြစ်လိုက်တယ်ပေါ့နော်ဖြစ်လိုက်တယ်ပေါ့အဲ့တော့ကျွန်တော်တို့တန်းပြီးတော့ plunger ကြီးသွားပြီးတွန်းကြလဲမလို့သူ့ဘက်နဲ့သူသွားတဲ့သူဒီဟိုဟာလေးပေါ့သွေးပလင်းနဲ့သွားပြီးတော့အဲအက်ကလေးသွားပြီးစိုက်ထားမယ်ဆိုလို့ရှိရင်အဲသွားနေသူသူ့ pressure fan နဲ့ဖြည်းဖြည်းချင်းသွားသူသွေးစီဝါတယ်ပြီးတော့ခါကျတော့အဲ့ဒါလေးနှုတ်ပြီးတော့ခါကျတော့သွေးဒီဟိုဟာပေါ့ disposable ဒီဟိုဟာထဲမှာမမိုက်ပုံးနဲ့တန်းပြီးတော့ထည့်လိုက်လို့ရှိလို့ရှိရင်ဒါမိုက်ဆွန်ပြတဲ့ကိစ္စလည်းပြီးသွားပြီပေါ့အဲပြီးသွားလို့ရှိရင်တော့ခုနကဝနေရာလေးသွားပြီးတော့ plaster လေးကပ်လိုက်တယ်ပြီးသွားလို့ရှိရင်တန်းပြီးတော့ကျွန်တော်တို့တစ်ခွဲနေရောက်တန်းပြီးတော့ပို့လို့ရပြီပေါ့ကြည့်ပါနော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျမတို့ reject လုပ်တဲ့ specimen တွေဆိုတာရှိရဲဆိုတော့တိထားစီခြင်းနဲ့အဓိကဘာလဲဆိုလို့ရှိရင်ဒီပို့လိုက်တယ်ဆိုပေမဲ့လို့လည်းစစ်ဆေးလို့မရအောင်ကြွယ်နေထားရပေါ့နော်ဆစ်လိုက်ပြီးဆိုလို့ရှိရင်လည်းအဲထွက်လာတဲ့အဖြေဒီတမှန်ငယ်တိကျမှုမရှိဘူးအေကံမဟုတ်ချာနောက်တစ်ခါပြန်ပြီးတော့စစ်ဆေးရမှာပဲဆိုရင်နေထားရပေါ့နံပါတ်1နေရာကြောင့်ဒီမှာဆိုရင်လေးပဲတိကျမကတ်ထားအောင်ခြေထားတဲ့ဟာလည်းမထင်ရှားအောင်မတိကျအောင်ဆိုလို့ရှိရင်ကျမတို့ဘလို့မှဒီသွေးပြင်ပလင်းကိုအဖြေထုတ်ပေးလို့မရဘူးနောက်တစ်ခါကျတော့တမက်ပမာဏမပါဝင်တဲ့သွေးပေါ့နော်အဲဒါလေးခုနကတော့ကျမပြောပြပြီးရဲ့အထက်မှာပါပြီးသားပါနောက်တစ်ခါကျတော့နံပါတ်3နေရာအောင်သွေးဥအဲပြိုကွဲတဲ့ဖြစ်စဉ်ပေါ့နော်ခုနကပြောတယ်သွေးပလင်းအရင်လှုပ်ခါလိုက်တဲ့အတွက်ကြောင့် hemolysis ဖြစ်တယ်အဲ့လိုဖြစ်သွားလို့ရှိရင်တော့ကျမတို့ဆက်လက်ပြီးတော့ဘာမှစစ်ဆေးလို့မရတော့ဘူး။နောက်နံပါတ်4ချက်ကကျတော့အသုံးပြုတဲ့ပလင်းနဲ့စစ်ဆေးတဲ့ဟိုဟာပေါ့၊ကန့်ညင်မှုမရှိတာပေါ့။ဥပမာအဖြစ်ကိုကကျတော့ဒီ transfusion အတွက်အဲ blood transfusion အတွက်ကိုစစ်ဆေးခြင်းနဲ့ပေါ့နော်။အဲ့တော့ခါကျတော့ plain juice နဲ့ EDD ကျူနဲ့သုံးပြီးတော့ခါကျတော့ဖောက်ရမယ်စာသွားပြီးတော့ကျမတို့က glucose juice နဲ့သွားပြီးတော့ဖောက်လိုက်တယ်။အဲ့ဒါမျိုးဆိုလို့ရှင်လည်းမရဘူးပေါ့လေ။သူရဲ့သတ်မှတ်ထားတဲ့ juice ရဲ့အဲဟိုဟာဖြစ်မှသာလေရမယ်။ဒီ blood ကစားလုပ်ဖို့အတွက်အဖြစ်ထားတဲ့ဒီ test tube နဲ့သွားပြီးတော့ကျမတို့သွားပြီးတော့ transfusion လုပ်တဲ့နေရာမှာသွားပြီးတော့လေအသုံးလို့မရဘူးပေါ့နော်ဆိုတော့ခါကျအဲ့လိုနေထားရရှိရအတွက်ကြောင့်မလို့ကျမတို့ဒီအသုံးပြုတဲ့ပလင်းနဲ့စစ်ဆေးတဲ့စစ်ဆေးမှုမကညီလို့ရှိရင်ဒါဒီ specimen ဒီဘယ်လောက်ကြီးပဲသူတည်ကြတယ်အမှန်ကန်တယ်ဆိုစီအောင်တော့လက်ခံလို့မရဘူးနောက်တစ်ခါကျတော့သွေးပလင်းကိုတစ်ချက်ကြည့်ရမှာပေါ့နော်များသောအားဖြင့်ကတော့သွေးပလင်းနေရာတော့ expire ဖြစ်နေအောင်လို့မသုံးတတ်ဘူးပေါ့လေသွေးပလင်းနေရာလည်းများသောအားဖြင့် expire date အများကြီးကျမတို့ company ကနေထုတ်ပြတတ်ကြပါတယ်အဲသို့တော်ညာလည်းပဲသွေးပလင်းဒီ expire များဖြစ်နေခဲ့ရဆိုလို့ရှင်တော့အဲတခြားအခြေအနေမှန်ကန်နေစေအောင်လို့ဒီ specimen ကိုကျွန်တော်လက်ခံလို့မရဘူး။နောက်နံပါတ်ချက်နောက်နံပါတ်6နေနေရကြတော့ပြင်ပပိုးမွှားတွေရောက်တဲ့အချိန်ပေါ့။အဲတော့သူသဖြင့်ဇွန်လကလည်းမဆောင်နှစ်ဆင့်ငန်းလောက်တဲ့ဟာမျိုးဆိုလို့ရှင်လည်းလေးပို့ပြီးတော့သွေးပလင်းထဲမှာပိုးပွားရောက်နိုင်စေနေတာများတာပေါ့နော်။အဲတကယ်တန်းပြီးတော့နှစ်ဆင့်ထဲနဲ့ကျွန်တော်တို့ကော်လက်လုပ်လိုက်မယ်ဆိုလို့ရှင်တော့သွေးပိုးမွှားတွေရောက်နိုင်စေနေလေးပို့ပြီးတော့နေသွားတယ်ပေါ့။အဲပြီးတော့ခါကျတော့ခုနကပြောတဲ့သွေးဖောက်တဲ့အဆင့်မှာကျွန်တော်တို့ဒီစားဒီ safety precaution အနေနဲ့ဒီဟွာပေါ့လေသွေးဖောက်တဲ့နေရာကိုတန်ရှင်းလို့ဒီကြာမလုပ်ဘူးဆိုလို့ရှိရင်လည်းပဲအဲ့နေရာနေတစ်ဆင့်ကျမတို့ပိုးတွေမွှားတယ်ဝင်မယ်အဲတခြားဆိုရင်တော့ပြဿနာမရှိဘူးသွေးပလင်းတွေကိုကျမတို့ကသွေးရဲ့သွေးထဲမှာလူနာရဲ့သွေးထဲမှာဗက်တီးရီးယားပိုးမွှားတွေပေါက်လာမပေါက်လားဆိုတော့ကျမတို့ပိုးမွေးရတဲ့အနေအထားမျိုးတွေဆိုလို့ရှိရင်တော့ဒီလိုမျိုးအဲပြင်မပိုးမွှားတွေသွေးပလင်းတွေကိုမရောက်စေအတွက်ကျမတို့အထူးတလည်းသိထားမှာဖြစ်တယ်အဲ့ဒီအဆင့်မှာကျမတို့ကပိုးမွှားတွေဒီသွေးပလင်းတွေရောက်သွားပြီဆိုလို့ရှိရင်တော့ဆက်လက်ပြီးတော့လုပ်မယ့်အဆင့်ဒီမှာအကုန်လုံးကလွဲမှားတာတွေအများကြီးဖြစ်တယ်ပေါ့နော်တကယ်တမ်းမှာသွေးထဲမှာပိုးမပါ
ပဲနဲ့ညီမဘုံမွားတွေရှောင်းမလို့ဒီတွေးပလင်းထဲမှာဒီဟိုဘပိုးပေါက်ပါတယ်ဆိုဘက်တီးရီးယားပိုးတွေပေါက်ထွားလာပါတယ်ဆိုပြီးတော့ဖြစ်ထွားလာမယ်ဆိုလို့ရှိရင်လူနာအတွက်လည်းမကောင်းဘူးဂျန်နေဂျန်နေအဲဟိုပေါ့နော်ဆံမတို့ကုသပေးရတဲ့တက်ခွဲပေးရလူတွေလည်းမကောင်းဘူးပေါ့လေနောက်တစ်ခါကျတော့တက်ခွဲစစ်ဆေးဖို့တက်မှတ်ချိန်နဲ့ပို့ပြီးတော့ကြံစားရဲဆိုတဲ့အနေထားပေါ့နော်ဒါကတော့ခဏပြောသလိုပါပဲကျွန်တော်ချက်ချင်းနိုင်ငံတက်ခွဲပေးရမယ်အနေထားရှိတယ်ချိုးဟာတွေကြောက်လည်းခဏတစ်ပြုံးစတိုးလုပ်ထားလို့ရတယ်ချိုးဟာတွေကြောက်လည်းပဲနှစ်နေနဲ့လာနေချီပြီးတော့ဒီသွေးပလင်းတွေသွေးရည်ခြေပလင်းတွေကိုအများကြီးတိုးပေါင်းထားလို့ရရဆိုနေထားရရှိတယ်ဆိုတော့ခါကျတော့ဟိုသက်မှတ်စစ်စေးတဲ့ကျွန်တော်တို့တခွဲဖို့အနေထားကိုမူတည်ပြီးခါကျတော့ဒီလိုအချိန်တွေကတော့ကွာခြားသွားတယ်ပေါ့အဲ့တော့သက်မှတ်ထားတဲ့အချိန်နဲ့ကျော်လွန်ပြီးတဲ့ဆိုလို့ရှိရင်တော့ကြံ့ကြာနေရဆိုလို့ရှိရင်တော့တချို့သောသွေးပလင်းတွေသည်လက်ခံလို့မရတော့ဆိုနေထားရရှိပါတယ်အဲ့တော့အချိန်ကတည်းကနေရတော့ကျမတို့ဒီတက်ခွဲစစ်စေးရဲ့နေရာကိုသွေးဖောက်ပြီးတဲ့အချိန်အားစပြီးတော့ခါကျ45မိနစ်တွင်ရအောင်ပို့ရမယ်။ကြံ့ကြာနေမယ်ဆိုလို့ရှိရင်တော့ကျမတို့ CRM ခွဲတဲ့နေရာမှာလည်းပို့ပြီးတော့ကြံ့ကြာမယ်ပေါ့နော်။အဲ့တော့ခါကျတော့ကျမတို့ဘယ်အချိန်တွင်မှခွဲရမှာလဲဆိုရင်သွေးဖောက်ပြီးတဲ့အချိန်အားနေစပြီးတော့တနာရီတွင်မှကျမတို့ဒီ CRM ကိုခွဲကြပြီးရမှာပါ။ Plain juice ဆိုလို့ရှိရင်ဒါ CRM ခွဲကြပြီးရမှာဖြစ်ပါတယ်။ပုံရင်ကျတော့ကျမတို့ဒီလိုအပ်တဲ့ကျမတို့ CRM ထဲမှာရှိတဲ့တိုင်းတာခြင်းနဲ့ဟိုပေါ့ဓာတ်ပြည့်စည်းအကုန်လုံးဒီဒါအချိန်မီ CRM ထဲမှာ separate မဖြစ်တဲ့အတွက်ကိုဒါအနောက်ချက်ဒီအားကြီးဖြစ်နိုင်တဲ့ဒေသတွေရှိတယ်။နောက်တစ်ခါကျတော့ကျမတို့သွေးစစ်ဆေးတဲ့ဒီ black fins မီယာပေါ့နော်။သွေးထဲမှာပါဝင်တဲ့သွေးအဲနေဦးသွေးဖြူသွေးမောက်စသည်အားဖြင့်သွေးတစ်လုံးချင်းစီကိုကျမတို့စစ်ဆေးဖို့ဆိုလို့ရှိရင်တော့ဒီသွေးတွေရေပုံမှန်တဲ့ဒေသတွေဒီအကောင်းဆုံးဖြစ်တဲ့ဒေသမှာချက်ချင်းဟွာဖြစ်ရမယ်။သွေးဖောက်ယူပြီးစင်မှာကျမတို့ fillin ဆွဲလိုက်လို့ရှိရင်တော့သူတို့ရဲ့ဒေသတွေချက်ချင်းမြင်ရမယ်။ဒါမဟုတ်ဘဲနဲ့ကျမတို့ဒီကာလတစ်ခုကြာပေါ့နော်၄-၅နာရီလောက်ကြာမနက်ဖောက်တဲ့ညနေလောက်မှာကျမတို့ fillin ဆွဲရဲဆိုလို့ရှိရင်တော့သူရဲ့ morphology သူရဲ့ကျမတို့ဟွာပေါ့နော် morphology ဆိုတာဒါအင်္ဂလိပ်လိုပြောတာပေါ့နော်သူရဲ့ပုံမှန်အတွင်းမြင်နေကျမတို့ microscope မှာကြည့်ရဆိုလို့ရှိရင်သူရဲ့ရှင်ရဲဆွဲနေထားတဲ့ကျမတို့မြင်ရတော့ဟိုတက်ပြဲသွားတယ်ပြက်ပြဲသွားတဲ့အတွက်ကြောင့်မလို့ပုံစံတန်နေရမာရင်သွားတာဆိုလို့ရှိရင်ဖြေဖက်တဲ့နေရာကြီးလေးကျမတို့မာရင်သွားပြီပေါ့ဆိုတော့အဲ့လိုဟာမျိုးဆိုရင်ကျမတို့ချက်ချင်းဆွဲပေးရမယ် CVC လို့ခေါ်တဲ့ကျမတို့သွေးထဲမှာပါဝင်တဲ့ဓာတ်ပစ္စည်းတွေပေါ့နော်သွေးထဲမှာသွေးဖြူသွေးဖွားဦးသွေးနေဦးတွေဘယ်လောက်ထိရှိလဲဆိုတော့ကျမတို့စစ်ဆေးဖို့အတွက်ဆိုလို့ရှိရင်တော့သွေးဖောက်ယူပြီးတော့6နာရီနဲ့24နာရီလို့ကျမတို့စစ်ဆေးဖို့လိုတယ်နောက်တစ်ခါကျတော့ ESR လို့ခေါ်တဲ့နောက်လာမယ့် lecture မှာအပို့ချပေးမယ်ကျမတို့ဒီသွေးနေထိုင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့စစ်ဆေးမယ်ဆိုလို့ရှိရင်သွေးဖောက်ယူတော့ဒီနာရီတွေမှာကျမတို့စစ်ဆေးဖို့လိုတယ်နောက်တစ်ခါကျသွေးရင်းချိုးတက်လို့ဟာမျိုးဆိုရင်တော့ဖောက်ယူပြီးတော့24နာရီအတွင်းမှာစစ်ဆေးဖို့လိုရတယ်ပေါ့နော်အဲဒါမှမှကျမတို့ဒီ glucose ဆိုတဲ့ဟာမျိုးကချက်ချင်းလန်ငယ်စင်တော့အကောင်းဆုံးပဲဘာဖြစ်လို့လဲဆိုတော့ glucose တွေရဲ့သဘောတဘာဝသည်အချိန်ကာလကြာလာတဲ့အများသူ့ရဲ့ဒီ reaction ပေါ့နော် glucose ရဲ့ဆက်လက်ပြီးတော့သူဓာတ်ပြူတဲ့ဖြစ်စဉ်အားထောက်ရှောက်ရှိနေတဲ့အတွက်ကြောင့်မလို့ဒီကသွေးဖောက်တဲ့ကာလကြာလာလေလေသွေးထဲမှာရှိတဲ့ glucose တက်တဲ့ဖြည်းဖြည်းချင်းလျော့နေလာလေပေါ့နော်တကယ်တော့လူနာခဏကိုယ်မှမနေပဲနဲ့လူနာခဏကိုပြင်မရောက်ရတဲ့အချိန်မှာသူက glucose တက်နေတယ်ဆိုပြီးခါကြတော့မာရင်းပြီးတော့ဖော်ပြရနေတာမျိုးတွေဖြစ်တတ်တယ်ဒါကြောင့်မလို့သွေးဖောက်ယူပြီးစဉ်24နာရီအတွင်းမှာကျွန်တော်စစ်ဆေးရမယ်ကျော်သွားရဆိုလို့ရှိရင်တော့ဖြည်းဖြည်းနဲ့ဒါမာရင်းပြီးတော့တကယ်ရှင်ရွေးစွဲနေတာနဲ့တွင်မှာပြီးခါကြတော့ကျွန်တော်တို့ဖော်ပြတတ်တဲ့နေသားမျိုးတွေဖြစ်တတ်တယ်ပေါ့နော်ဆိုတော့ဟာကျတော့အပူချိန်နဲ့ပတ်သက်ပြီးတော့တတ်မှတ်ချက်ကတော့ကျမတို့ပုံမှန်အားဖြင့်ကျတော့အခန်းပူချိန်နဲ့ပတ်သက်ပြီးတော့ကျမတို့နည်းနည်းလေးပြန်ပြီးတော့စဉ်းစားရတယ်ပေါ့နော်ကျမတို့အခန်းပူချိန်မှာ90 25ဒီဂရီ30ဒီဂရီ40ရှိတဲ့ပူအခန်းထဲမှာဆိုလို့ရှင်တော့ကျမတို့ဒီပုံမှန်အားဖြင့်တွေးခဲ့ရကြတဲ့အချိန်ကတော့နိုင်ဝက်မိနစ်60လောက်ရှိတဲ့ဆိုတာကိုသိထားမယ်ပေါ့နော်ဆိုတော့ဟာကျတော့ကျမတို့ပုံမှန်အားဖြင့် review နဲ့ဓာတ်လှည့်တာမျိုးမဟုတ်ဘူး review နဲ့ serum ခွက်တာမျိုးမဟုတ်ဘူးဆိုလို့ရှင်တော့တူတာသူပုံမှန်အနေကြောင့်ဆိုရင်တော့နိုင်ဝက်နိုင်လောက်တော့ခဏဆောင်ပေါ့နော်အဲ့တော့အခန်းပူချိန်ကတော့ဒီလောက်ထိလိုပါတယ်အဲတော့ပြောလို့ရှိရင်ခုနကပြောသူတိတ်ပူးတဲ့အနေအထားမျိုးဆိုလို့ရှိရင်တော့ကျမတို့ဒီအဲတရားကြီးတိုက်ရိုက်ထိတွေ့တာပါပါမယ်ဆိုလို့ရှိရင်တော့ဒီထဲကပါဝင်တဲ့ဓာတ်တွေအကုန်လုံးထပ်ပြဲသွားတဲ့အနေအထားမျိုးတွေဖြစ်တဲ့လေနောက်တစ်ခါကျတွေးခဲ့ရမယ့်အချိန်မှာလည်းပဲကျမတို့ဒီပုံမှန်တိုင်းတွေးခဲ့ဖို့တဲ့ကြံ့ကြာရဲဆိုတဲ့အနေအထားမျိုးတွေလည်းဖြစ်တတ်တယ်ပေါ့နောက်တစ်ခါကျကျမတို့ CRM ခွဲပြီးတဲ့ခါကျတော့ကျမတို့ minus ပေါ့နော်တကယ်ဟိုတွေးဟွာပေါ့ဒီအပူချိန်တရေခဲမန်းအောင်အဲကျွန်တော်တို့သွားပြီးတော့ထင်းထင်းထားမယ်ဆိုလို့ရှိရင်တော့နှစ်နဲ့လနဲ့ရှိထင်းထင်းထားလို့ရတယ်ဆိုတဲ့ဟာကိုလည်းပဲကျွန်တော်တို့ကတည်ထားမယ်ပေါ့နော်အဲအဲ့တော့ဒါကြောင့်ခါကြတော့ကျမတို့ဒီတချို့သောစစ်စေးမှုတွေကိုအချိန်ကာလတွေအကြာကြီးမှပြန်ပြီးတော့စစ်စေးခြင်းနဲ့ပြန်ပြီးတော့ check လုပ်ခြင်းနဲ့အရင်တော့စစ်စေးမှုတွေအနေထားနဲ့အရင်အချိန်ကာလမှာပြန်ပြီးတော့စစ်စေးရဲ့အနေထားနဲ့ပြန်ပြီးတော့စစ်စေးမယ်အဲ preservation လို့ခေါ်တယ်ကျွန်တော်တို့ထိန်းသိမ်းထားသွင်းမှုတွေဘယ်လောက်ထိကောင်းလဲဆိုတာပြန်ပြီးစစ်ဆေးနေတယ်ဆိုလို့ရှိရင်ဒီ serum မျိုးကျွန်တော်တို့ဒီနှစ်ပေါင်းများစွာဒါတူလောင်ထားလို့ရတဲ့အနေအထားတစ်ခုရှိရယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ဒီရေခဲမန်အောင်အများကြီးနှိမ့်တဲ့ degree Celsius တွေမှာလည်းကျွန်တော်တို့ထားလို့ရတယ်ပုံမှန်အားဖြင့်ကျွန်တော်တို့ minus 15ရနေပြီးတော့ minus 20လောက်ထိအဲထားရှိတဲ့ပူချဲဟွာပေါ့နော်ပူချဲမျိုးမှာအဲကျွန်တော်တို့သွေးရေနေပါဝင်တဲ့ serum မျိုးပေါ့နော်ဒီသွေးရေကြီးအကုန်လုံးကိုထိန်းသိမ်းထားလို့ရတယ်စစ်ဆေးတိုင်းတာလို့
ကျင်းတဲ့ test တွေရှိတယ်ဆိုလို့ရှိရင်အဲ့လိုပုံစံမျိုးနဲ့ဆရာမတို့ကြာပြီးတူလောင်ပါလို့လည်းရတယ်ဆိုတော့တန်းသူတန်းသားတွေပုံစံအနေနဲ့ပြည့်စုံကြပါတယ်အဲ့တော့ခါကျတော့ကျမတို့ corona ခုနကပြောတဲ့ pre-analytical phase မှာဒါ myo analytic ကိစ္စတွေပြောခဲ့တယ်အဲ့တော့ခါကျတော့အခုတကယ်စစ်စစ်ရဲ့ဆိုတဲ့ analytical phase မှာကျတော့ကျမတို့တချို့ဟာလေးကျတော့သိထားရမယ်ပေါ့နော်ဒီကကျတော့ကျမတို့တိုက်ဆိုင်စစ်ဆေးရမယ်အဲ့ဒါသွေးပလင်းအဝင်ကကျမတို့ဒီပနာမတော့ပြောခဲ့သလိုပဲသွေးပလင်းနဲ့အတူတွဲပြီးပါလာမယ်ကျမတို့ဖောင်ပေါ့နော်ဟိုဘက်သက်ဆိုင်ရာဒီသူရဲ့ဟိုပေါ့နော်ဆေးရုံတော့သက်ဆိုင်ရာဆေးဘက်ကျွမ်းကျင်တဲ့လူကနေတော့ဖြည့်သွင်းပေးလိုက်တဲ့ဒီစာရွက်နဲ့ဒီသွေးပလင်းနဲ့သွားပြီးတိုက်ဆိုင်စစ်ဆေးရမယ်သွေးပလင်းလေပဲနဲ့ဒီစာရွက်နဲ့မှားနေပြီဆိုတော့လွဲနေပြီဆိုလို့ရှင်တော့ဒါမှားနေပြီဒါကိုလက်ခံလို့မရဘူးပြန်ပြီးတော့ခါကျ confirm လုပ်ရမယ်ပေါ့ဆိုတော့အဲ့လိုတက်ဆိုင်စစ်ဆေးရတဲ့ဟာမျိုးကိုတကယ်ကျမတို့က analytical phase မှာလည်းပြန်ပြီးတော့ check လုပ်ဖို့လိုတယ်ပြီးတော့ခါကျတော့သက်ဆိုင်ရာကျမတို့စစ်ဆေးမှုတွေလုပ်ပြီးဖို့လိုတယ်ပေါ့နော်ဆိုတော့ဟိုပါဆိုလို့ရှင်လည်း CRM ဆိုလို့ရှင်လည်း CRM ပေါ့ကျမတို့ဒါတော့နောက်ပိုင်းမှာကျမတို့ဆက်လက်ပြီးတော့ပို့ချပေးမယ်ဟာလာတာယောဂဖို့စစ်ဆေးတာနောက်တစ်ခါကျတော့ဒါဦးရောင်ငယ်မြယောဂဖို့စစ်ဆေးတာပေါ့အဲ့လိုစစ်ဆေးတဲ့ဟာမျိုးတွေပါလေကျမတို့ဒီသွေးပလင်းနဲ့အတူသွေးရည်ကြီးများနဲ့အတူသွေးရည်ပါလာမှာကျတော့ကျမတို့ဒီစည်ရင်အဝင်ပေါ့နော်စာရွက်လေးနဲ့တွဲပြီးတော့ပါလာမယ်အစ်စာရွက်လေးနဲ့ကျမတို့သွေးပလင်းနဲ့တိုက်ဆိုင်ပြီးတော့စစ်ဆေးရမယ်မကြိုက်ဘူးဆိုရင်ကျမတို့ဆက်ပြီးတော့စစ်ဆေးဖို့အတွက်ကိုခဏရထားတဲ့နဲ့ပြန်လည်ပြီးတော့ confirmation လုပ်ရမယ်အဲ့ဒီစာရွက်ဒီလူနာနဲ့တဲ့ဟိုဖြစ်ရလားနောက်ပြီးမှကျတော့ဖြည့်သွင်းတဲ့လူရဲ့အနေထားဘလို့ရှိတယ်ပေါ့နော်သူဒီစာတိုက်ဆိုင်ပြီးတော့မဖြစ်သွင်းပြီးပို့လိုက်တာလားမဟုတ်လို့ရှိရင်လည်းစာရင်းမှားပြီးတော့ပို့ပေးလိုက်တာလားဆိုတဲ့အနေထားမျိုးပါကျွန်တော်ပြန်ပြီးတော့ check လုပ်ဖို့လုပ်မယ်အဲ့တော့တကွဲစစ်စစ်ရဲ့အခါမှာလည်းဒီလိုအဆင့်လေးပြန်ပြီးတော့ဟိုဖြစ်ရမှာပေါ့နော် check လုပ်မှာဖြစ်ပါတယ်အဲပြီးသွားပြီဆိုလို့ကျွန်တော်ကျွန်တော်တို့ဒီဘလောက်ထိအမြင်လိုတာလဲပေါ့ချက်ချင်းကိုပဲသိကြတာအခုမှပြီကျွန်တော်ဒီလူနာတစ်ခါပေါ့ဖဲကန်းဝင်ရအောင်လေချက်ချင်းလည်းဆိုတော့အဖြေတည်ပြီးတော့မှရပါဆိုတာဒါဆိုရင်ပြန်ဥစားပေးပြီးတော့သူ့ကိုလှုပ်ပေးရအောင်လေဒါဆိုလို့ရှိရင်လူနာကိုချိန်ပြီးကျွန်တော်တို့ကအဖြေရပြီးပြီးချင်းချက်ချင်းအကြောင်းကြားရမယ်ဖုန်းထဲတော့၎င်းပေါ့နော်အင်တာနက်ရှိလို့ရှိရင်အင်တာနက်ကနေတော့၎င်းပေါ့နော်မက်ဆေ့ချာအကောင်စသည်အဖြစ်အဲဒီလိုဟာမျိုးကနေကျွန်တော်တို့ဒီအကြောင်းပြန်ပေးရမယ်ပေါ့နော်နံပါတ်တစ်ခုရှိတာကကျတော့ကျွန်တော်တို့ဒီသူအဲ့လိုအကြောင်းပြန်တဲ့အခါမှာစာတစ်ပိုင်းလုပ်ပေးတာလားဆိုလိုတာကဒီဖြေကိုဒီတက်ခွဲကနေပြီးတော့အတိအမှန်ပြုတ်ထုတ်ပေးထားတဲ့အချိန်မှာဘယ်လိုနေထားမျိုးနဲ့ကျွန်တော်တို့ဒါကိုvalidate ဖြစ်အောင်လုပ်ပြီးထားရလဲဆိုတော့လူကပေါ့နော်ရတဲ့အဖြေဥပမာထားလိုက်ပါတော့ဟိုသူရဲ့ဒီဟိုပါပေါ့ hemoglobin အဖြေက10ထွက်တယ်ဆိုလို့ရှိရင်10ဆိုတဲ့အဖြေကိုတန်းပြီးတော့ဒီ internet ကနေတန်းပြီးတော့ပြောရမှာမဟုတ်ဘဲနဲ့ဒီအဖြေကိုကျွန်တော်တို့ကဒီသက်ဆိုင်ရာကျွန်တော်တို့ရဲ့တက်ခွဲခန်းက form ထဲမှာခြာပြီးတော့ရေးပြီးတော့ခါကျောက်ဟိုဘက်ကိုအဲဒီစာရွက်ကလေးကိုတက်ပုံရပြီးတော့ internet ကနေပို့ပေးလိုက်ပြီဆိုလို့ရှိရင်လည်းပဲအဆင်ပြေပေါ့နော်တန်းပြီးတော့ဒီအဖြေကိုပို့ပေးလိုက်တဲ့ဟာကြီးကြတော့ဒီဘက်ကအဖြေရပြီးတော့ဖတ်တဲ့လူပါလေပဲဒါပြန်ပြီးတော့ဟိုမေးခွန်းထုတ်စရာဖြစ်လာပြီပေါ့ဒါကဘာကိုပြောချင်တာလဲဆိုတဲ့အနေထားမှာကျွန်တော်တို့ပြန်လည်ပြီးတော့ဟိုကကြည့်လို့ရအောင်နောက်တစ်ချို့ဟာတွေကြောက်လည်းပဲအဖြေသာထွက်သွားတယ်ထွက်တဲ့အဖြေဒီဘာကိုပြောချင်တာလဲဆိုရင် interpretation ကိုလည်းပဲတချို့အဖြေတွေကလိုအပ်တတ်တယ်ပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့နောက်ပိုင်းမှာဆက်လက်ပြီးတော့ကျွန်မကအခြေတစ်ပတ်အနေနဲ့ပြပြသွားဖို့တော့ရှိပါတယ်အဲ့တော့ပြီးတော့ဟာကျတော့အဲ့ဒီဖြေကိုကျွန်တော်တို့ကထုတ်ပေးပြီဆိုလို့ရှိရင်ကျွန်တော်တို့သွေးပလင်းတွေပေါ့နော်သူနဲ့သက်ဆိုင်ရာသွေးပလင်းတွေကိုစွန့်မြစ်မလားမစွန့်မြစ်ဘူးလားဆိုတဲ့အနေအထားတစ်ခုရှိရပေါ့နော်အဲ့တော့တချို့ဟာတွေကြောက်လည်းပဲကျွန်တော်ချက်ချင်းစွန့်မြစ်လို့ရတယ်တချို့ဟာတွေကြောက်လည်းပဲခဏလေးတိမ့်ထားတယ်ဘာလို့လဲဆိုတော့ဟာကျတော့တကယ်လို့များအလွဲမားတွေရှိလာပြီဆိုလို့ရှိရင်ရှေ့ဆံပဲနဲ့ရှေ့ကျမတို့ဒီဟိုစစ်ဆေးထားတဲ့ဆံပဲနဲ့နောက်တစ်ရက်မှလာတဲ့ကျမတို့ဒီသွေးနမူနာနဲ့တစ်ခါလေးကြပြန်ပြီးတော့စစ်ဆေးရတဲ့ဆိုတဲ့ဟာမျိုးရှိတတ်တယ်။ဆိုတော့ဟာကျတော့တချို့ဟာတွေကျတော့ဖြစ်ပြလို့ရရဆိုပေမဲ့တချို့ဟာတွေကျတော့ခဏလေးတိမ့်ထားတယ်။ပြီးတော့နောက်တစ်နေ့လာပြီးတော့ဆေးဆံပဲအစ်တီလာတော့ခါကျတော့မရှိရတာအကုန်လုံးကိုအောက်လိုက်ရတယ်ပေါ့နော်။ကျမတို့ကလည်းပစ္စည်းစီးလိုမျိုးသုံးမိသားပစ္စည်းအကုန်လုံးအောက်လောဖြစ်တယ်ဆိုတော့အောက်တယ်ဆိုပြီးတော့သုံးလိုက်တယ်ပေါ့နော် OUD အောက်ပေါ့။အဲ့တော့အောက်တယ်အောက်လိုက်ရတယ်ပေါ့နော်။ဆိုတော့ဒီတိုင်းဖြည့်ပြီးထုတ်ပြီးပြီးစင်မှာသွားဒီပလင်းတွေအကုန်လုံးသွားဟိုအမိုက်ပုံနဲ့ထည့်ဆိုရတာမျိုးမဟုတ်ဘဲနဲ့ကျမတို့ဒီခဏလောက်တော့တရက်လောက်တော့ထိန်းထားရသေးရပေါ့ဆိုတော့အဲ့ဖြည့်ရင်ဒီတရက်လောက်ထားရတယ်ဆိုလို့ရှိရင်တက်ပြဲသွားတဲ့အနေအထားမျိုးရှိအောင်ရှိရဆိုပေမဲ့လို့လေတချို့အနေအထားတွေမှာဆိုလို့ရှိရင်တော့ကျမတို့တက်သေးတာကအနေနဲ့ထိန်းထားရတဲ့အနေအထားမျိုးရှိတယ်ပေါ့နော်အော်ဒါနဲ့ပတ်သက်ပြီးတော့ကျမနောက်ပိုင်းမှာအသေးစိတ်ထပ်ပြီးတော့ပြောပြသွားဖို့လို့ရှိပါတယ်ပြီးတော့ကျမတို့ဒီအဲ့ဖြည့်အကုန်လုံးမှတ်တမ်းတင်ထားအောင်ပါပေါ့နော်ကိုယ့်ရဲ့တက်ခွဲခန်းမှာဒါဒီမှတ်တမ်းအနေနဲ့တည်ဆောက်အောင်ဖြစ်ရမယ်ဒါနဲ့ပတ်သက်ပြီးတော့ကျမသွေးထူပဲကိစ္စတော့ကလေးပဲသင်ခန်းစာတွေတော့ကလေးကျမပြောခဲ့ပါတယ်ကျမတို့ရဲ့တက်ခွဲခန်းကြီးရဲ့အသက်ဒီမှတ်တမ်းဖြစ်ပါတယ်မှတ်တမ်းတော့ကျမတို့ဒီချားလေးနာနိုင်နေနေဖတ်ပါဖို့လိုပါတယ်အဲ့တော့ဒါတွေကတော့ကျမတို့ဒီသွေးပလင်းတွေကိုအချိန်ကာလအကြာကြာတူလောင်ထားခြင်းလေဆိုရင်သွေးရည်ကြီးကိုတော့ကျွန်တော်ဒီဖရီဇာတွေထဲမှာထည့်ပြီးတော့တူလောင်ထားလို့ရတယ်ဆိုတော့ပြောခြင်းပါတယ်ဒါတွေကဒီဖရီဇာတွေဖြစ်ပါတယ်
အဲ့ဒါဆိုလို့ရှိရင်ဒါ deep freezer တွေဖြစ်တယ်ဒါကိုကျမတို့ကိုချင်းနေနဲ့သုံးတယ်ပေါ့အဓိကကျမတို့ကာဝယ်ဆေးလိုဟာမျိုးတွေဆိုလို့ရှိရင်ကျမတို့ဒီကိစ္စကရေခဲတဲ့အနေထားချိုးရတယ်ဆိုလို့ခဲတဲ့အနေထားနဲ့ထားရတာရှင်ချိုးရတယ်ဆိုလို့ရှိရင်တော့ခဲတာမဟုတ်ဘူးတော်လည်းပဲဒါဟိုပေါ့အခုချင်းတော်တော်ကြီးနိမ့်နေထားတဲ့အနေထားမျိုးတွေရှိတယ်ဒါမျိုးတွေဆိုလို့ရှိရင်ဒီထဲမှာကျမတို့ဒီ deep freezer တွေသုံးပြီးတော့ခါကြတော့ကျမတို့ထားရတယ်ဆိုတဲ့အနေထားမျိုးတွေရှိတယ်ပေါ့အဲ့တော့ဒီမှာဆိုရင်ကျမတို့ဒါဒီဗီဒီယိုလေးဖြစ်ပါတယ်တကယ်လည်းကျမတို့အလုပ်လုပ်တဲ့အခါမှာခုနကပြခဲ့တဲ့အတေးဥပြဗီဒီယိုလေးမတူတာကြတော့ဒါအသုံးပြုတဲ့ပစ္စည်းပစ္စည်းအားလေးမတူပြီးတော့ခါကြတော့နောက်ပိုင်းမှာသူကဒီသွေးဖောက်ပြီးတော့ခါကြတော့လည်းပဲဆက်လက်ပြီးတော့ဖြည့်သွင်းရတဲ့ကိစ္စလေးတွေကဒီထဲမှာထည့်ပြီးတော့ထည့်ပြတေးဥပပြတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ပထမဆုံးနေရာကျမတို့ဒီလူနာအရင်ဆုံး identify လုပ်မယ်လူနာမှန်ရင်လားဆိုတာပြန်ပြီးတော့ check လုပ်မယ်ဟိုမှာထားလိုက်ပါတော့ dog phew ပေါ့နော်ဒီ NDD dog phew ဆိုလို့ရှိရင် dog phew နဲ့ဟိုမှန်ရင်လားပေါ့နော်အတူဟိုသွေးဖောက်ပြီးတော့စစ်ဆေးဖို့အတွက်ဆရာကညွှန်ကြားထားတယ်ဆိုတာအတူရောတည်ရလားပေါ့နော်အဲ့ဒါလေးဆက်ပြန်ပြီးတော့ check လုပ်မယ်မဆက်မှာလဲဆိုတာလေးဆက်ပြန်ပြီးတော့ confirm လုပ်တယ်ပေါ့ပြီးတော့ခါကျတော့ဒီမှာသွေးဖောက်ဖို့အတွက်ပြင်ဆင်နေပေါ့နော်အဲ့လူနာရဲ့ဒီသွေးဖောက်တဲ့နေရာလေးကိုကျမတို့ identify လုပ်တယ်အဲ့လိုမျိုးခုံလေးရှင်တော့အဆင်ပြေတာပေါ့နော်လက်ကလေးသားလေးပြောမှတင်လိုက်လို့ရှင်လူနာလည်းတတတတရှိတယ်ပေါ့နော်အဲ့မဟုတ်ဘူးဆိုလို့ရှင်တော့ကျမတို့ဒီအဆင်ပြေတဲ့နေရာလေးမှာလက်ကလေးကိုထားထားပြီးတော့ခါကျတော့ဒီမှာ inhaler ဆိုလဲပင်လိုက်ပေါ့နော်ပြီးသွားတော့ခါကျတော့ဒါသွေးဟိုဖြစ်တဲ့ပတ်တီးလေးစီလိုက်ပေါ့နော်သွေးဟိုပေါ့ဟိုဖောက်လို့ပါလို့ကျမတို့အကြောပေါ်အောင်လို့ဒါပတ်တီးလေးစီလိုက်မယ်ပြီးတော့ခါကျတော့သွေးဖောက်တဲ့လုပ်ငန်းကိုအဆင်ပြေစီလုပ်ဆောင်မယ်ပေါ့အဲ့တော့အရင်ဆုံးကျမတို့လက်အေးဝတ်မယ်safety precaution နေနေရာလက်အေးဝတ်မယ်ပေါ့နော်လိုအပ်တဲ့ကျမတို့လူနာရဲ့အရင်များအတန်ရှင်းလုပ်တဲ့ကိစ္စလေးကိုလုပ်မယ်ပေါ့နော်အဲ့လေကနေစပြီးခါကြတော့တန်ရှင်းလုပ်တဲ့ဟာလေးကိုပြင်ဘက်ကိုသွားယူပါတယ်ပြီးတော့ခါကြတော့သွေးဖောက်တဲ့ပစ္စည်းလေးကိုသူယူလိုက်တယ်ကိရိယာလေးယူလိုက်တယ်သူကကြတော့အခုတစ်ခါကကြတော့တဆင်နဲ့ဖောက်တဲ့ဟာလေးကိုလုပ်မယ်ပေါ့နော်ဆိုတော့ခါကြတော့အသေးပါဦးတဲ့သူပြန်ပြီးတော့ပြင်ဆင်နေပေါ့လက်သေးစုပ်ထားပါအကျောပေါ်လာအောင်ထားပါပေါ့နော်ပြီးတော့ခါကျတော့တန်းပြီးတော့သွေးဖောက်လိုက်တော့မယ်ပြီးတော့ခါကျတော့တော့သူတကယ်ဖောက်ပြီးတော့ဆစ်ချင်တဲ့ဟိုသွေးပလင်းလေးတွေအကုန်လုံးကိုယူထားလိုက်မယ်ပေါ့နော် ready made ယူထား ready ယူထားပြီးတော့ခါကျတော့တန်းပြီးတော့သွေးဟိုဖြစ်ပေါ့ယူပေါ့အဲ့တော့ဒပလင်းဖောက်ပြီးသွားပြီဆိုလို့ရှိရင်ဒပလင်းကိုအသားလေးနှုတ်လိုက်လို့ရှိရင်မှာတန်းပြီးတော့ကျမတို့ကဟိုဖြည့်ရုံပဲပေါ့နော်အဲ့နောက်တစ်ခါထပ်ပြီးတော့လူနာအသားမနာတော့ဘူးတန်းပြီးတော့နောက်တစ်ခါထပ်ပြီးတော့ပေါက်စရာမလိုတော့ပဲနဲ့နောက်တော့ဒပလင်းကိုရွှေ့ပြီးတော့ခါကျတော့တန်းပြီးတော့နောက်ဆစ်ဆေးကျင်တဲ့သွေးအတွက်ကိုထပ်ပြီးတော့ယူလိုက်ရုံပဲပေါ့နော်တော်တော်လေးတော့ဒါအဆင်ပြေရပေါ့အဲ့တစ်ချက်လေးပဲပေါက်စရာလိုပြီးခါကျတော့အများကြီးကျမတို့ဒီတောက်လျှောက်ဟိုဖြစ်သွားလို့ရတယ်ပေါ့နော်ဆိုတော့နေနေထားလေးရှိတယ်အဲ့ပြီးသွားလို့ရှိရင်ကျမတို့နှုတ်ပြီးတော့ခါကျတော့တန်းပြီးတော့ဟိုတခါလေးပဲဟိုဖြစ်တဲ့ထဲကိုမိုက်ပုံဖြစ်တဲ့ထဲကိုထည့်လိုက်လို့ရပြီပေါ့။ပြီးသွားလို့ရှိရင်ကျမတို့ဒီအိတ်ပလင်းတွေအကုန်လုံးကိုဒီစားလေးတွေပဲကတ်ရမယ်ပေါ့နော်။ဒီမှာတော့တကယ်မှန်ကန်တဲ့အဆင်ကိုလုပ်ထားရပေါ့နော်။အားလုံးသွားသွေးပလင်းတွေအကုန်လုံးဖောက်ပြီးတော့ခါကြမှာပဲလေးပဲရေးရပေါ့နော်။အဲ့ရေးပဲရေးတဲ့အခါမှာလည်းပဲဒီလူနာရဲ့ဒီစစ်စေးရဲ့ဒီစာရွက်နဲ့ပြန်ပြီးတော့ပြန်တိုက်တယ်ပေါ့နော်။ဒီမှာပါဟိုဖြစ်ထားတာလေပါစစ်မှားလေဆိုတဲ့ဟာလေးအရင်ဆုံးပြန်ပြီးတော့တိုက်တယ်။တိုက်ပြီးတော့ခါကြမှာအပြန်ပြီးတော့ကိုက်ပြီးတော့စစ်ဆေးရဲပေါ့နော်အပြီးသွားလို့ရှိရင်ကျမတို့ဒီဒါရီကုံလုံးကိုဟိုပါပေါ့ဒီနေ့ဟိုပါပေါ့စိတ်ချရတဲ့အနေအထားတစ်ခုနဲ့ပေါ့နော်ကြွကြွေးဆိုလဲကြွကြွေးနဲ့ plus ဆိုလဲ plus နဲ့တခါလေးတစ်ပေါင်းနဲ့ပေါင်းပြီးတော့ခါကြတော့သက်ဆိုင်ရတဲ့ခွဲကံကိုပို့ပေးရမှာပေါ့နော်ဒီမှာဆိုလို့ရှိရင်ကျမတို့ပလင်းတွေအကုန်လုံးကိုသက်ဆိုင်ရဒီအနေထားတွေအကုန်လုံးစူးစီးပြီးတော့ခါကြတော့အဲသူရဲ့ဟိုပါပေါ့လေ requisition form ခေါ်တာပေါ့ကျမတို့ဒါကိုဒီစာရွက် form လေးနဲ့တွဲပြီးတော့ခါကြပို့ပေးလိုက်မယ်အဲဒါဆိုလို့ရှိရင်သူရဲ့သက်ဆိုင်တစ်ခွဲရောက်တဲ့အခါမှာအဲသူစာရွက်နဲ့ form လေးတွဲလိုက်ရေးဖြစ်သွားမယ်ပေါ့ပြီးသွားရင်ကျတော့ကျမတို့ဒီတကယ်တမ်းမှာဟိုနေစနစ်ကြကြလောရမယ့်ဟာကြတော့ဒီအဖြေထွက်လာတဲ့တက်ခွဲစစ်ဆေးရဲ့အဖြေကောင်လုံးဒီ computerized system ဆိုရင်အကောင်းဆုံးပဲလူနာပြန်ပြီးတော့ကြည့်တဲ့အခါမှာရောဒါသူ့ကိုပူပြီးဆံဝါပြန်ပြီးတော့ကြည့်တဲ့အခါမှာမှတ်တမ်းမှတ်ရနေတဲ့ဒီစာလေးကျန်နေပေါ့နော်။ဒါဆိုတော့ခါကြတော့ကျွန်တော်တို့ဒီအဲ့ဒါကိုအဲ့လိုမျိုး test တွေကိုဒီစာဟို
ဟို setup လုပ်ပြီးဖို့အတွက်လိုအပ်လာတယ်ပေါ့နော်ဆိုတော့ဒါဒီမှာဆိုလို့ရှိရင်သူရဲ့ဒီစစ်ဆေးရဲ့ဌာနပေါ့နော်အဲ့ဒီဌာနရဲ့ website ပေါ့ဒါမှမဟုတ်ရှင်လေသူ internet စာမျက်နှာသို့မဟုတ်လို့ရှင်လေသူတို့သုံးတဲ့ application ကနေပြီးခါကြတော့ဗာစစ်ချင်လဲဆိုတော့ test ကိုဒီမှာတခါထည့်ရလိုက်တယ်ရတော့ခါကြတော့ဒီမှာထားလိုက်ဖားလိုက်ပါတော့ဒီမျိုးသမီးဒီခုနကမဖြူဒီပေါ့နော်အဲတော့ဖြူဒီသူစစ်ဆေးမှုနှစ်ခုကိုလုပ်ချင်လဲဆိုလို့ရှိရင်လုပ်ချင်တဲ့ test ကိုဒီမှာထည့်ပြီးတော့သူကရေးလိုက်တယ်ရတော့ခါကြတော့တကယ်တမ်းမှာလက်တွေ့ဟိုဆရာမတို့ထပ်ပြီးတော့အဖြေထွက်လာမယ်ဒီထားနေပြန်ပြီးတော့သူကပြင်မြင်ရတယ်တကယ်တမ်းမှာဟိုဘက်ကတခွဲကစစ်စစ်လိုက်ပြီးတော့ထွက်လာတဲ့အဖြေဒီဒီထဲမှာတန်းပြီးတော့လာပြီးတော့ပေါ်မယ်ဒါဆိုလို့ရှိရင်ဆရာမတို့ဒီအဲသွေးအဖြေကိုပြန်ပြီးတော့သွားအဖြေသွားယူပါအောင်လို့ဒီအဖြေရဲ့အထဲမှာဘာတွေရေးထားလဲဆိုတော့ဒီ interpretation ကိုစကြည့်ရပြီးဒါမျိုးတွေကိုသွားပြီးတော့ငင်းပွားကြရပါမလို့တော့အချိန်ကုန်လည်းအများကြီးသက်သာသွားမယ်ဆိုတာကိုအဲဒီမှာဆရာမတပါတဲ့နေဒါ information ပေါ့နော်ဒါဘုံသူတအနေနဲ့ဒီမှာထည့်ပြီးတော့ပြောကြလို့ပါတယ်အဲ့တော့အခုပုံမှန်မြင်ရတာကတော့ဆရာမတို့တကယ်တမ်းဒီသွေးရည်ကြီးအကုန်လုံးကိုနှစ်ပါးမြောက်ကတူထောင်တော့ပဲဆိုလို့ရှိရင်ဘလို့အနေထားဖြစ်သွားမလဲဆိုတာကိုဒီမှာပြထားတာဖြစ်ပါတယ်လောကကိုခဲနေပြီပေါ့နော်လောကရေခဲမှတ်အောက်ထားပြီးတော့ဒီလိုပလင်းတွေအများကြီးတူထောင်ထားလို့ရတယ်ဆိုတဲ့အနေထားလေးကိုဒီမှာပြထားတာဖြစ်ပါတယ်မသွေးရည်ကြီးဆိုလဲအလိုပဲသွေးရည်ကြီးပလင်းသေးလေးကောင်းလောကိုရေခဲမအောင်ရှိရဲဒီဟွာဘောဒီဖရီဇာရဲ့မှာထည့်ပြီးခါကြတော့သူ့ရဲ့နံပါတ်လိုက်ကုတ်နံပါတ်တွေနဲ့တွဲပြီးတော့မှတ်ထားမယ်ဆိုလို့ရှိရင်ပေါင်းရင်းမလဲမရှိတော့ဘူးဂျာကြီးလည်းတူလောင်ထားမယ်တူလောင်ရမယ်ဆိုရင်ဒီသားလေးကိုဒီမှာပြောပြထားတာဖြစ်ပါတယ်အဲ့တော့ဒီမှာလေးဆရာမပြောချင်တာကထိတ်ခေါ် message နေနေကဆရာမတို့ဒီမာစစ်ချင်တာလေမာစစ်စေးမှုလုပ်ချင်တာလေဆိုရဲ test ကိုဆရာမတို့ဒီစားလေး identify လုပ်နိုင်ရမယ်အဲ့ test ပေါ်မူတည်ပြီးခါကြတော့ဆရာမလိုက်နာရမယ်အချက်လေးတစ်ခုစီ क्वे ပြွားရဲဆိုတဲ့ဟာကိုလည်းပဲဒီထဲမှာဆရာမရေရနေနေအကုန်လုံးပါအောင်လို့ချုံပြီးတော့ပြောသွားတယ်ပြောခါကြတော့သူရဲ့အသက်မဲ့အပူချိန်လေးပေါ့ဘယ်လောက်ထိထားရမလဲဆိုတော့ condition မျိုးပြောသွားတယ်ဘယ်လောက်ထိအချိန်ကာလဘယ်လောက်ထိကြာတဲ့အချိန်မှာဘယ်လောက်ထိကြွားရှိရမလဲဆိုတာကိုလည်းပဲအချိန်နဲ့ပတ်သက်ပြီးတော့ဆရာမကအာဟိုပေါ့လေးဆက်ဆက်ပြီးတော့ခါကြတော့အပူချိန်ရောထားတူရမယ်အချိန်ကန့်သတ်နေတကွာဆရာမပြောကြွားသွားတယ်နောက်တစ်ခါကျတော့အဲ့လိုမျိုးအာစစ်ဆေးမှုတွေမှားယွင်းမှုတွေမရှိရအောင်ဆရာမတို့ဒီ SOP ရေးရမယ် Standard Operation Procedure လို့ခေါ်တယ်ဒါစံသတ်မှတ်ချက်ဒါအလုပ်လုပ်တဲ့အနေအထားတခုကိုကျမတို့ကကိုယ့်ရဲ့ကိုဒေတာအဲကိုယ့်ရဲ့တခွဲကမ်းပေါ့နော်ကိုယ့်ရဲ့တခွဲဝင်ဆောင်မှုလုပ်တဲ့နေရာပုံမူတည်ပြီးခါကြတော့ SOP ရေးရမှာဖြစ်ပါတယ်အဲ့လိုမျိုးရေးသားလိုက်လို့ရှိရင်တော့မှားယွင်းနိုင်တဲ့အခြေအနေအများကြီးမရှိတော့ဘူးအဲဒီဟို test နဲ့ပတ်သက်ပြီးတော့ဒီစစ်ဆေးမှုနဲ့ပတ်သက်ပြီးတော့ဘာပြင်းဘာလုပ်ရမလဲဆိုတဲ့ဟာကိုလည်းပဲဘယ်ရှင်းလို့လို့ကိုမမေ့တော့ဘူးပြီးတော့ခါကြတော့ကို့အပြင်နောက်တဲ့တခြားသောသင်တန်းသားတွေထပ်ဆက်လက်ပြီးတော့အဲဒီနေရာမှာလာပြီးတော့အလုပ်လုပ်ကြတယ်အဲသင်တန်းသားတွေတင်ယူကြတယ်ဆိုလို့ရှိရင်လည်းပဲဒါရှိမှကြောထားပြီးသားလှုပ်ထားပြီးသားဟာချီရဲ့အတွက်ကြောင့်မနောက်ပိုင်းမှာလည်းပဲမိညာမျိုးလုံရအောင်လွယ်သွားတယ်ခုနကလှုပ်လှုပ်တဲ့ကောင်မှတော်တော်တွင်ကျဲလာပြီးခါကြတော့မာရင်မှုတွေနေလာမှဖြစ်တယ်ပေါ့နော်ဥမာထားလိုက်ပါတော့ကျွန်မတို့ဒီသွေးသွင်းတဲ့အဲ procedure ပေါ့သွေးသွင်းတဲ့ procedure မှာပထမဆုံးမလုပ်ရမှလည်းဆိုရဲဟာလေးကိုအရင်ဆုံး SOP ရေးပေါ့ဥမာထားလိုက်ပါတော့ကျွန်မတို့ဒီသွေးလိုပန်းတစ်ခုရဲ့ဒါအင်္ဂါရက်ဆိုပြီးခါကြတော့ donor နဲ့ပတ်သက်တဲ့ criteria တွေရေးမယ်နောက်တစ်ခါကျတော့သွေးလိုပန်းမှာလာပြီးစစ်ဆေးရမယ့် criteria ရေးမယ်သွေးပေါင်းချိန်တို့အပူချိန်တို့စသဖြင့်ဒါတွေတိုင်းနာတွေကိုရေးမယ်အဲပြီးတော့ခါကြတော့တကယ်သွေးအုပ်စုခွဲကြတဲ့နေရာမှာသွေးအုပ်စုတွေဘယ်လိုပန်းမလဲ NDA NDB ဘယ်လိုဘယ်လောက်ထည့်မလဲဖနက်ဆက်ထည့်မလဲဘယ်လောက်ထားမလဲချိန်ကာလဘယ်လောက်ထားပြီးခါကြတော့အဖြေထုတ်လို့ရှင်ဘယ်လိုထုတ်မလဲဆိုရဲဟာလေးကိုရေးမယ်အဲစသဖြင့်ဒါမျိုးတွေရေးသွားလိုက်မယ်ဆိုလို့ရှင်စင်နိုင်သူကလည်းသူဖြစ်တဲ့အတွက်ကြောင့်မလို့မာရင်းမှုတွေမရှိတော့ဘူးအဲတရားနယ်တရားဝိဝါဒကွဲပြားတာတွေမရှိတော့ဘူးဘယ်သူပဲအဲဂျူဒီပဲချိန်မှာဘယ်လိုဘယ်လိုပဲကြာကြာဒါအစီအညာလုံးနိုင်မယ့်နေသားတခုရှိရဲဆိုတာကိုဆရာမဒီနေရာမှာအဲပြောကြားလို့ရပေါ့နော်ဒါကြောင့်ဆရာမတို့ဒီ SOP ကိုဒေသလေးဆရာမတို့ on job training လုပ်လို့ရှင်တော့ SOP ရေးဖို့အတွက် assignment လေးဆရာမကလည်းပဲပေးမှာဖြစ်တယ်ပေါ့နော်နောက်မှမှာဆရာမတို့ဒီအဖြေထုတ်တဲ့ကိစ္စတွေအကုန်လုံးကိုလည်းရေးသက်သားရင်းနဲ့မကဘဲနဲ့ခုနကပြခဲ့တဲ့ computerized system ပေါ့နော်ဒုံမလို့ရှင်တယ်ဆရာမတို့ mobile phone တွေနဲ့တွဲပြီးတော့အသုံးလို့ရမယ့်နေသားမျိုးတွေဖြစ်အောင်ဒီဆရာမတို့ဒီစီစဉ်ဖို့ရှိရတဲ့အကြောင်းကိုဆရာမတို့ဒီလိုဟာမျိုးတွေအကုန်လုံးကိုနောက်ပိုင်းမှာ digital အကုန်လုံးပြောင်းလဲသွားဖို့ရှိတယ်SOP ကြီးအကုန်လုံးပဲကျမတို့ဒီရေးသားပြီးတော့ခါကြအားလုံး digitalize လုပ်ဖို့အတွက်အနေထားလေးတွေရှိရစွာကိုသင်တန်းသားတွေဆိုပါဒီနေရာမှာပြောကြလို့ပါတယ်။အဲ့တော့ကျမတို့ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲ။သင်တန်းသူသင်တန်းသားတွေအကုန်လုံးလည်းတွေးဖောက်ရွေးညီစနစ်တွေမှန်မှန်ကန်ကန်နဲ့သိပ္ပံနည်းကြအဲတခွဲကန်အဲလုပ်ငန်းဆောင်တာတွေလုပ်နိုင်ပါစီလို့ဆရာမဆန္ဒပြုပါတယ်လုံနိုင်လိုက်နာပဲအချက်ဒီကိုလည်းပဲ standard operation procedure SOP ရေးသားပြီးတော့ခါကြရမီးရဲ့ data အလိုက်အကောင်းဆုံးအစီအစဉ်တော့လုံနိုင်ကြပါစီလို့လေဆရာမဆန္ဒပြုနေတယ်ဆရာမရဲ့သင်ခန်းစာဒီနေရာမှာညီကုန်းချုပ်ပါတယ်ကျေးဇူးများကြီးတင်ပါတယ်